ကျွန်တော်တို့ဒီနေ့ကံတို့ရဲ့လုပ်ငန်းဆောင်ရွက်ပုံကိစ္စစတုကရဲ့တတိယမြောက်ကံဖြစ်တဲ့ဥပပီလကကံဆက်ကြည့်အောင်မယ်နော်ဥပပီလကကံဆိုရင်ကျွန်တော်တို့မှတ်စုတဲ့ကကျွန်တော်တို့ဇရာတဲ့ကအတိုင်းချက်ထားရင်လုံလောက်တယ်ဒါပေမဲ့အသေးစိတ်သိဖို့ဆိုရင်ကျွန်တော်တို့ကျေးဇူးတော်ရှင်တောင်မြို့မာကနန်ရွှေဆရာတော်ဖျားကြီးရေးသားခဲ့တဲ့တင်းကျိုဘာသာတိကာနော်အခြေပြုတင်းကျိုတင်းကျိုဘာသာတိကာအတိုင်းဒီမှာထုတ်ထားတာလေးကိုပြန်ကြည့်ရအောင်ဥပပီလကကံဆိုရင်ဒီမှာလဲဥပတ်ထံပကကံလိုပဲ၃ချက်ရှိပါတယ်ဥပတ်ထံပကကံနဲ့ဥပပီလကကံဒီစန့်ကျင်ဘက်ဖြစ်ပါတယ်ဥပတ်ထံပကကထောက်ပတ်နဲ့ကြာရှည်စွာအကျိုးတွေကိုဖွံ့ဖြိုးဖို့ရန်အထိအားပေးထောက်ပံ့တတ်တယ်ဥပပ်ပီလကကြတော့မဖွံ့ဖြိုးရန်ကပ်ပြီးတော့နှိပ်စက်တယ်တရားစန့်ကျင်ဘက်ဥပထံပကမှာ3ချက်ရှိသလိုဥပပီလကမှာလည်း3ချက်နံပါတ်1ကဇနကကံကိုအကျိုးပေးခွင့်မရစေရန်ဒါနံပါတ်1အချက်ဥပထံပကတော့အပေါ်မှာဇနကကံကိုအကျိုးပေးခွင့်ရစေရန်နှစ်ခုစလုံးကကိုယ်တိုင်အကျိုးပေးခြင်းကမစွမ်းနိုင်တာကြီးပဲဇနကကံဆိုရင်တော့ကိုယ်တိုင်အကျိုးပေးနိုင်တယ်ဇနကကံကလွဲသွားလို့ရှိရင်ကျန်တဲ့ကံမှန်သမျှကိုယ်တိုင်ဖြစ်စေခြင်းလုပ်ငန်းမဆောင်ရွက်ဘူးပေါ့เนาะဥပဋ္ဌံမကထောက်ပတ်မယ်ဆိုတော့သူ ਨੇ ဥပပီလကကိုတွဲကြည့်ဥပဋ္ဌံမကနှောက်နှိထောက်ပတ်မယ်ဥပပီလကနှိမ့်ဆက်မယ်ဥပိစေတကကြတော့ဖြတ်ချတယ်အဲ့တော့ compare နိုင်ရှည်ဥပဋ္ဌံမကနဲ့ဥပပီလကပဲနှိုင်းလို့ရမယ်ဥပပီလကအားကြီးသွားရင်တော့ဥပိစေတကပြောင်းသွားမယ်ဒီလိုထူးခြားချက်ကိုမြင်ထားမှကံကြောင်းကိုနားလည်သွားလိမ့်မယ်ဒါကြောင့်နံပါတ်3ကိုကြည့်ရင်နံပါတ်3မှာ3ချက်ဥပပီလကမှာရှိတယ်နံပါတ်1အပရိသန္တိပဝိတိဂျိုးတွေကိုဖြစ်စေတတ်တဲ့ဇနကကံကိုအကျိုးပေးခွင့်မရစေခြင်းဒါနံပါတ်1အချက်နံပါတ်2အချက်ကြတော့အကျိုးပေးခွင့်ရရင်တောင်မှသူကအကျိုးပေးခွင့်မရအောင်တားမယ်အဲ့ဒီမှာအကျိုးပေးခွင့်ရလာရင်အကျိုးပေးကိုမထက်တန်အောင်သူတို့ပေးမယ်နံပါတ်3ရပီးပြန်တဲ့အကျိုးဝိဘက်တွေကိုလည်းကြာကြာမဖွင့်ဖြိုးအောင်လုပ်ပေးမယ်အဲ့တော့အဲ့ဒီရာသည်၎င်း3ချက်ပေါ့အဲ့ဒါကိုလက်သေးခွင်းနဲ့ထည့်လိုက်ရင်ဘေးအပြင်မှာကြည့်လိုက်ရင်ကပ်၍နှိမ့်ဆက်တတ်တဲ့ကုသိုလ်စေတနာသည်လည်းကုသိုလ်ဥပပီလကအာကုသိုလ်စေတနာသည်လည်းအာကုသိုလ်ဥပပီလကနှစ်ချက်ရှိမယ်ဟုတ်ပြီနော်ကဲအဲ့တော့ကျွန်တော်တို့ကုသိုလ်လည်းရှိတယ်အကုသိုလ်လည်းရှိတယ်ဆိုပြီးနှစ်မျိုးတွေ့လိမ့်မယ်ကဲအဲ့တော့ကျမတို့ဥပဋ္ဌံပကနဲ့ဥပပီလကကိုကျမနည်းနည်းပြန်ပြီးတော့နှိုင်းရှင်ပြီးတော့ပြောမယ်ဓမ္မမိတ်ဆွေများကကျမမေးတာလေးကိုဖြေပေးပေါ့နော်အဲ့တော့ဥပဋ္ဌံပကကံမှာကိုယ်တိုင်အကျိုးပေးခြင်းကမစွမ်းနိုင်ပေမဲ့ဥပဋ္ဌံပကအာပေထောက်ပံ့နေဆိုတာနံပါတ်1ကဘာလုံးမှာလဲဇနကကံကိုအကျိုးပေးခွင့်ရစေရန်အနောက်ကစာနဲ့တွဲအာပေထောက်ပံ့သောကုသိုလ်အကုသိုလ်စေတနာဥပပီလကကြတော့ဇနကကံကိုအကျိုးပေးခွင့်မရစေရန်လက်သေးခွင့်နဲ့တွဲကဲ၍နှိမ့်ဆက်တတ်သောကုသိုလ်အကုသိုလ်စေတနာမြတ်စွာဘုရားဟောတဲ့တရားတော်တွေကိုနားလည်အောင်เนาะစာအသွေးနဲ့ရေးထားတာကိုနားလည်အောင်လေ့လာမယ်နားလည်သွားပြီးသိသွားပြီးတက်မြောက်သွားရင်အဲ့ဒါစာတက်တာပဲเนาะစာတက်တယ်ဆိုတာတရားရဲ့သဘောတွေကိုသိသွားမှဒါကြောင့်တပည့်မိတ်ဆွေတို့ကကိုကိုတိုင်ဒီကံပိုင်းဆိုင်ရာတွေကိုစဉ်းစားကြသိဖို့အရန်ရေးကြည့်တဲ့အတွက်ကိုကိုတိုင်ဒါကိုပြန်ပြီးတော့ prepare လုပ်ကြမယ်ဆိုရင် column နှစ်ခုခွဲထားเนาะဥပဋ္ဌံပကကံလို့ခေါင်းစဉ်တက်တပက်ကဥပပီလကလို့ခေါင်းစဉ်တဲ့ဒီနှစ်ခုတည်ကွန်ပဲဒါကိုယ့်အကိုတိလာရင်ကျမတို့လုတ်တိုက်တဲ့ကုသိုလ်အကုသိုလ်တို့ဒီထောက်ပံ့ရင်ဘယ်လိုမျိုးထောက်ပံ့တတ်တယ်လဲနှိမ့်ဆက်ရင်ဘယ်လိုနှိမ့်ဆက်တတ်တယ်လဲအဲ့ဒီမှာကိုယ့်ရဲ့ဟာတွေပို့ပြီးတော့တိုးတက်လာရင်အဲ့ဒါဒီဘယ်ကံကဘာလုပ်ငန်းလုပ်နေတာလဲတိုးတက်တယ်ဆိုတဲ့ကဒါထောက်ပံ့နေပြီပေါ့အ
เอ๊ะมาพูดเบี้ยวเราจะเส้นลาบีสวยเนาะในเสบีเอร่าอุปบิลก็ลงเงี้ยลูกเขยเด็กกันในสาวยันเนบีสาวเลี้ยงกงเป็นนั่นเสียงเฮ้ยพี่น้องนั่นมันเนี่ยเช่นตัวเมย์อุปบัติธรรมก็มานั่นมันเนี่ยเช่นก็คุยยาเบียนลินเล่จูบีเทตันเซียนอาบีทาวบันเจโตกุดูอากุดูเซดนาดีอุปบัติธรรมก็กันมีอุปบิลก็จารอ อุปัฏฐานเบกากันมีอุปบิลกาวน้าสาวเช่นนั้นใช่ไหมยาดีโอ้โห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 โอ้
င်းကမစွမ်းနိုင်တော်လေရစေရန်အာပေထောက်ပံ့တတ်သောကုသိုလ်အာကုသိုလ်စေတနာနံပါတ်1အကျိုးပေးသည့်အခါမှာလေကိုယ်ကျုံညာသာရှိခွင့်ပြုစေရန်အားဖြင့်ထောက်ပံ့တတ်သောကုသိုလ်အားကုသိုလ်စေတနာ။ကြပြလေးနဲ့တွဲဆိုလိုက်ရအောင်။အကျိုးပေးခွင့်အခါတိအာကြပြလေးကိုကြည့်ရင်ဇနကကံနေအကျိုးပေးခွင့်အခါသိအောင်လဲထောက်ပံ့ရေးဥပဋ္ဌံမကအကျိုးပေးဖို့ခွင့်သိရင်လဲအကျိုးပေးတွေထက်သန်အောင်ထောက်ပံ့ရင်လဲဥပဋ္ဌံမကအကျိုးပေးပြီးရေလဲအဲ့ဒီပေးတဲ့အကျိုးဝိဘက်တွေကိုရှည်မြင့်စွာအကျိုးပေးနိုင်ဖို့ထောက်ပံ့ရေလဲဥပဋ္ဌံဘကဟုတ်ပြီနော်ဥပပ္ပိလကောက်လဲ3ချက်၎င်းနေဖြုတ်ပြီးတော့3ခါဆိုကြည့်မယ်ဥပပ္ပိလကကံဇနကကံအဲ့ဒါသူ့မှာ၃ချက်ကြပြလေးပြေးပြီလားအဲ့ဒါရေးလိုက်ရအောင်ဥပပ္ပိလကရဲ့အောက်မှာနံပါတ်၁အချိုးပေးခွင့်အချိုးပေးခွင့် dash လေးခံမရလင့်အောင်အချိုးပေးခွင့်မရလင့်အောင်ရသည့်လေးပြန်နံပါတ်၁ရသည့်လေးပြန်ကျိုးမတန်အောင်ဒက်လေးခံပြီးတော့ရေးမယ်ကျိုးမတန်အောင်နံပါတ်3ရပြန်အကျိုးမဖွင့်ဖြိုးဖို့ရပြန်အကျိုးမဖွင့်ဖြိုးဖို့အောက်တချောင်းအမျိုးမျိုးကပုတ်တိချနှိမ့်ဆက်လှပုတ်တိချဥပပီလကကံဥပပီလကကံဒါကိုဘဝအတွက်ဆိုရင်ဒီရတီဒီကံနေရဲ့လုပ်ငန်းတွေသူ့ရဲ့လမ်းကြောင်းတွေတိထားမှရှောင်သိနာတွေကိုရှောင်ထက်တော့မယ်เนาะဒါလေးရသွားပါကဲတစ်ခါပူစော်မယ်အကျိုးပေးခွင့်မရလင့်အောင်ရလင့်လေးပြန်အမျိုးမျိုးကနှိမ့်ဆက်လှနော်လာထုံလှနှိမ့်ဆက်လှအ
五百比勒个个，他哩有哪里样子啊？五百比勒个个嘛，你这边个是个皮包喏，勒个有几枚？是那个个呢？啊，九百块没呀些？你说的是咯？是那个个是偏西哪里？古都勒八枚，阿古都勒八枚包。再看的哩，怎么处理嘛？阿古都是那个个哩个，不地道哩，古偏西哒，怎么处理？怎么处理不地道哩啊？古都是那个个，好比喏。他比咩不会字嘛？阿古多里来巴奶奶，古多里来巴奶奶。哎，老古怎么说？阿古多里个不会字就奶奶，阿古多里拉不起来，所以怎么说？阿古多里没文博手笔咯？怎么说？沙里巴里天呢？天呢里巴里在家里不？喏，沙地呢？天呢在家没？古怎么说？这样一到外面沙地撇手，这个老大古多老眼里老大没不啦？哎，你古多老眼里老得看嘛？阿古多不会字就里拉嘛西没？大家阿里路里没偏昂水，怎么说把路家来水？在那里把里在家里卡水，怎么说在那盆里偏阿些苦家？江边来山阿里水来，江这上山的位也来啥？那我那个大的那种，名也接受名嘞。哎，那这个嘞，没偏没盆飘昂嘛，没偏昂水比罗阿古多里拉偏西拉里没修了。大家江边山阿里啊，江乌马本马本那马里呢？也是那面都冒石窟嘞，是吧？没漏脚了。哎，漏来的多，你讲我啥嘛？石窟来的，那么的大，不搞我做嘞哈？做他妈的没得大，好啦，不搞我搞，嘞喊工他妈的没得工嘞，别说喏，年刷票石窟吧？咦，你在面怎么漏的多？骨头搞木他那骨头里漏脚没水嘞，他那没表给，谁要当阿罗的个？把漏背来说，提拉看有嘞，提拉看有嘞，看嘛嘞，偏比罗罗个。但是那工多嘛，你的话，哪怕低了，他们某人十八低了，别的那种木娃属于这么彪武，谁要说的这么彪武，那么的啥属于偏是苦开呢？是苦比罗嘛，但是那工白的比罗嘛，低了少几比的。哎，你下个来八路来说，这亚路也半些面刷偏苦，就这比罗是苦来的，本那嘛属哪个是苦姐妹？第是苦姐谁的那的？过路没过多高木的嘛？嗯，第一张偏西面，阿古都都啊，八路边来说，内侧边来的，大家江湖本那嘛，石窟的，在那里不会没嘛，石窟家的说的，古都西的那地，古那个路，阿古都拉，就北马古八路边来，内侧人，哎啦，八路到呢，五百边来个，大家阿古都个，古都个内侧不？他看这里家也，古都就北的拉马乌，阿古都内侧大的。好啦，是啦，我们心内木啦。大家怎么说？骨头刚木老没收老些耶。哥哥，阿骨头里皮拉开没收耶？阿里阿骨头家嘞，骨头里个皮块没白啊？你说的，来到南北地里呢？是那个个阿九百块没要啊？所以怎么说啊？阿骨头里阿九百块没要，把老啊，骨头老啊。哎，这看这里米吧，是阿的马里有变马来达里，我们收啦。哎，阿骨头啦，阿骨头啦，哎，阿骨头，哎，米吧。啦，表叔比罗先拿来的，哎你妈的，姑姑都看要来的，所以哎你阿姑都讲，姑爷姑都真能搞，你说的龙岩上月拉么上月不啦？他讲姑都问问阿姑都的拉拉，哎你姑都阿姑都的个没骗啊？你说白银哎啦五百币了个，但那不的，真能搞个阿九币贵没呀样说，哎你真能搞的阿九币个不无的就收入的路低啊，不的单的就拉不的就拉。把路来说，现在刚刚啊，那个那么有戏的，不离单的就别拿来戏的，不离就别拿我们修了。哎，老古单讲，怎么说啊？古也讲啊，古都现在刚刚啊，古不离单的就别拿我们别你比比，古不外地嘛嘞，古都就以为别你啦，冇得看嘞，阿古都就的别你啦，我们修了。他讲不外地家人，古都来戏的，阿古都来戏，不离单的家咯，古都婆都婆包啊。哎，你老苗不会的，阿古多的拉不熟耶。哎，那个阿舅没背啊，怎么说个？巴罗瓦们来说，不会的阿古多的阿舅没背不？怎么说巴罗瓦们？古多罗瓦们，不会的古多的阿舅没背皮啊，所以嘞，怎么说这卡的里老来米的阿古多的个多比罗内些来打我们师傅啦，那没有喏，怎么没什么？那不这那么呢？阿坤亚人嘞，阿就被麦特丹啊，甘愿那些的孤独的了个，阿孤独谁的那的了个，五百比了个吧呗，是咯。阿坤亚人说，孤怎么说？卢布瓦亚人说啦，孤独真的讲讲，阿坤亚多啦，冇啦。
ဲ့တော့လူဘဝရလာပြီမြင်ရလာတဲ့လူဘဝမှာမျက်စိကထက်ကန်းနေတယ်လူဘဝတော့ရတယ်မျက်စိကန်းသွားတဲ့ဘဝခြေလက်တွေကျိုးသွားတဲ့ဘဝစသည်ဖြင့်ဖြစ်သွားပြီဆိုလို့ရှိရင်အထာသည်ရတဲ့လူဘဝကိုအကျိုးပေးမတန်အောင်ဘာလုပ်လိုက်လဲအဲအကုသိုလ်ကလာနှိပ်ဆက်တယ်အထာလည်းပါပဲလေသဘောပေါက်တယ်နော်ဟုတ်လူဘဝစလာတဲ့ကခုနပြောတဲ့ကျမတို့သင်ငယ်ဘူးတဲ့ဟလာမွေးကလေးကပဋိသင်္ဍေနေတဲ့ကကန်းလာတာမျိုးမဟုတ်ဘူးနော်လူဘဝလာတယ်ကျမတို့ပြည့်ပြည့်စုံစုံပဲဒါကုသိုလ်ဇနကကံနဲ့လာတယ်ဒါပေမဲ့အဲ့ဒီဟာကိုအကျိုးပေးမဖွင့်ဖြိုးအောင်တကယ်ဆိုရင်မိဘမွေးတဲ့ကခြေလက်အင်ကအပြည့်အစုံကောင်းကောင်းမွန်မွန်ပဲဒါပေမဲ့အရွယ်လေးမရောက်တဲ့ရောက်ဒါမှမဟုတ်ဒီအရွယ်မှပဲဖြစ်ဖြစ်အကြောင်းကြောင်းကြောင့်မျက်စိကွယ်သွားတယ်မျက်စိကန်းသွားတယ်ဆိုရင်အကျိုးပေးတန်မာလားအကျိုးပေးမတန်သွားမှာလားအကျိုးပေးမတန်မာပေါ့နားလေးလာတယ်နားမကြားတော့ဘူးဆိုရင်အဲ့ဒါပါလေနှိမ့်ဆက်တာလားထောက်ပံ့တာလားဘာကနှိမ့်ဆက်အကုသိုလ်သဘောပေါက်နေရမယ်ကိုရထားတဲ့ဘဝကပြည့်ပြည့်စုံစုံရှိခဲ့ပြီးသားဒါပေမဲ့အကျိုးပေးမတန်အောင်မျက်စိမှုံလာတယ်နောက်မျက်စိကွယ်သွားတယ်အဲ့ဒါကုသိုလ်ကုသိုလ်လားအကုသိုလ်လားထောက်ပံ့နာလားနှိမ့်ဆက်တာနားလေးလာတယ်နောက်ဆုံးနားမကြတော့ဘူးဟုတ်ပြီနော်နောက်တစ်ခါခန္ဓာကိုယ်တချမ်းလှုပ်လို့မရတော့အောက်ပိုင်းမလှုပ်လို့မရတော့ဘူးမျက်ညံတွေမိလာတယ်ဟုတ်လားတတိတွေမိလာတယ်ဟာအဲဇိုင်းမာယောဂဖြစ်တယ်ဘာညာစသည်ဖြင့်တော်တော်ကြာကန်ဆယ်ယောဂဖြစ်တယ်ဆိုပါစို့စသည်ဖြင့်ဒါဆိုရလာတဲ့ဘဝမှာအကျိုးပေးမတန်အောင်အဲ့ဒါဘာလုပ်လိုက်တာလဲဆိုနှိမ့်ဆက်နေတာဘယ်သူလဲအဲအဲ့လိုမျိုးဖြစ်လာရင်တတိထားရမယ်အာကုသူဝင်နေပြီဆိုတာတတိပြုရမယ်အာကုသူကဘာလုပ်ငန်းဆောင်ရွက်နေပြီလဲနှိမ့်ဆက်ခြေလုံးငန်းဒီအချိန်မှာကိုကတတိရှိရှိနဲ့ဘာများများလုပ်ရတော့မလဲအဲလုံလိုက်တဲ့ကုသိုလ်ကဘသူ့ကိုပြန်နှိမ့်ဆက်မယ်ခုနကဝင်လာမဲ့အကုသိုလ်ပြန်နှိမ့်ဆက်လိမ့်မယ်အဲ့ဒီဟာဒီဖခင်ရဲ့မြတ်စွာဘုရားရဲ့ကျေးဇူးတော်ကြောင့်ကျမတို့ကကံလာရင်အလုံးကဗုဒ္ဓဘာသာဝင်တွေကကံမဲလေလို့ဟုတ်လားမနိုင်ကံပြစ်ချတာမဟုတ်ဘူးမသိတဲ့အခါကံမဲလေလို့ပြစ်ချပလိုက်တာတခြားကြတော့မုန်းနဲ့မင်းကြီးအလိုကြဗြဟ္မာမင်းကြီးအလိုကြဘာသာသည်ဖြင့်ဒီလိုမျိုးအနေနဲ့ပြောကြပေမယ့်ကျွန်တော်တို့ဗုဒ္ဓဘာသာဝင်တော်တော်များများတခုခုဆိုရင်ဘာဝဲပုံချတယ်အဲ့ဒီကံပုံချတာဒီမိယောဖလာဗုဒ္ဓဘာသာဝင်ဆိုကံမဲပုံချတယ်ဖခင်ကကံရဲ့တဘာဝတွေသိတော်ဖော်ကြားပြီးသားကိုကျွန်တော်တို့သင်ခွင့်ရသူကမသိတော့ကံပုံချတာပေါ့သိတဲ့အခါကျရင်သတိထားလိုက်တာ ਨੇ ဒီရာဒီကိုယ့်ရဲ့အစဉ်ပြေနေတဲ့ဘဝမှာတခုခုအစဉ်မပြေဖြစ်လာရင်အကုသိုလ်ဒီကိုကိုလာပြီးတော့နှိမ့်ဆက်တဲ့ဥပပိလကလုံနေပြီလို့သဘောပေါက်လိုက်ရင်ကျမတို့ကဘာပြန်လုပ်ရမလဲကုသိုလ်များများပြန်လုပ်ပြီးတော့ဘာကိုပြန်နှိမ့်ဆက်မှာအဲအကုသိုလ်နှိမ့်ဆက်နီးဟုတ်ပြီနော်အဲ့ဒါဒီအပြန်အလှန်သွားလိမ့်မယ်သဘောမပေါက်တော့အစီမပြေဖြစ်လာပြီးအစီမပြေဖြစ်စိတ်ညစ်ပါတယ်ဆိုပြီးတော့ဟလာစိတ်ရဲ့ထွက်ပေါက်ကကုသိုလ်နဲ့ထွက်ပေါက်မလုပ်ဖဲနဲ့အကုသိုလ်လမ်းကြောင်းထွက်ပေါက်လုပ်လိုက်ရင်နော်ဝင်လာတာကအကုသိုလ်ကိုနှိမ့်ဆက်နေပြီကိုကအကုသိုလ်ထပ်လှုပ်လိုက်ရေးဘာလှုပ်လိုက်ပြီလဲမနေ့ကပြောသလိုရေးလာကောင်းအောင်မြောင်းပေးသလိုဖြစ်လာရေးဘယ်သူတွေကအာပါပြီလဲအကုသိုလ်ကအာတိုင်းနှိမ့်ဆက်တဲ့တွေမကောက်ကိုဘဝကိုဖျက်ချလိုက်တဲ့ဥပ္ပစေတခါပြောင်းတော့မယ်သဘောပေါက်ရမယ်ဒါကြောင့်နံပါတ်1ကရပြန်ရင်လဲရတဲ့လေးပြန်ကျိုးမတန်အောင်ဆိုတဲ့အတိုင်းအခွင့်ရရင်လဲကျိုးပေးမတန်အောင်နဲ့ကဲနောက်တစ်ခုဒါလေးကကျမတို့လူဘဝရလာတာကုသိုလ်ကြောင့်ရလာပေမဲ့အဲ့ဒီလူဘဝမှာခုနကလိုမျက်စိကမှုံလာတယ်မျက်စိကန်းသွားတယ်အဲနားလေးလာတယ်နောက်ဆုံးနားမကြတော့ဒီအစ်စ်နေဖြစ်ဖြစ်လာရင်ကျိုးပေးမတန်အောင်ဥပပိလကဝင်နေပြီလို့ကိုကသဘောပေါက်ရဒါကကုသိုလ်မှာအကုသိုလ်နှိမ့်ဆက်ပုံအခုအကုသိုလ်မှာကုသိုလ်နှိမ့်ဆက်ပုံဥပမာတစ်ခုပြောမယ်အဇာတသက်မင်းသားအရှင်ဒေဝဒတ်နဲ့အပေါင်းသင်မှားပြီးတော့အဖေတက်တဲ့ပိတုဂါရကကံကြီးကျူးလွန်မိသွားတယ်။ကုသိုလ်လားအကုသိုလ်လား။အကုသိုလ်ကျူးလွန်သွားတယ်။ဒါပေမဲ့နောင်တရတယ်။တားတော်လေးမွေးတဲ့နေ့ပဲအဖေကိုထောင်သွင်းချင်းချတာလှုပ်ဖို့အမင်းချပေမဲ့နောက်ကျသွားပြီ။အဖေကနေရဆန်သွားပြီ။ဆန်သွားတဲ့အချိန်မှာနောင်တရပြီ။လှုပ်သိလှုပ်ထိုက်တဲ့အလုတ်ကိုမလုတ်မိတာကြောင့်မဟုတ်ဘူးမလုတ်တင်တာလုတ်မိတဲ့အကုသိုလ်ပေါ်မှာနောင်တသူဖြစ်ပြီးတော့ညာတိုင်းလဲအိတ်လို့မရဘူးအိတ်မဲ့ကြံရင်နားထဲမှာအတန်နေနဲ့လှန်နေနဲ့ထိုးနေသလိုဟလာမျက်စိကိုလဲလှန်နေနဲ့စွနေသလိုအိတ်လို့လဲမရတော့နောက်ဆုံးတို့ပြောမယ်ဆိုရင်ဆရာစီဝကရဲ့ကျေးဇူးနဲ့
免刷皮是要多的，免刷皮是多钱没买的，多但慢慢多也。把皮露来，所以免刷皮也长得高级，白米大了不严刷，免刷皮也长得高级。他讲长得高有哪个大米大的一堆，免刷皮呀个，哪有谁收你嘛？他露露一堆了不？他讲皮也是没多有，他白米，虽然是为个结束呢，免刷皮也是要得钱嘛。免刷皮呢，这个也很矮呀。这样子我家也得也五年嘛，人都你的什么超熟的、拿起的，那得爸妈家来没家，面来没面呀了，以前来的，端来的看嘛，面刷皮呀个，来嘛，皮嘛，然后拿洗面，哎呀，太腻了，再大压力呢，拉面油、青盐味太腻了，没有呢，煮腻了，皮得一拽，好了，温盐腻了呢，煮来看，都先从这里压来的，不都这里压嘞，都也打扰了这里压嘞。我打扰你嘞，阿里路 A 站得搞麻烦，都打扰你啊嘞，都变得你没路过，都谁在嘛叫么牛啦？叫你嘞，那时候人刷皮也疼啊嘞，大明娘拍了，人很会钱，阿就家里的钱啊刷皮着，好了，不打把他屁股股票呢，得人的工资嘞，比嘞看嘛，打的那比如龙眼嘞，阿公龙龙来的吃对，都不。老客嘞，阿古都要心里里，阿古都噶，比如噶的噶干的，把个阿就白了，是那噶干的，阿古都是那噶干的，阿为是也有阿就白了嘛。好比喏，老比多阿比变老亚的啦，没亚比没，不我的阿钱嘛，你不我的嘛呗，阿古都老客嘞，不我的嘛呗，古都嘞，阿娘子老来的，那时候不他妈顶阿爷那顶那钱的都老客啦，老客，阿里搞五噶。คุณน่ากับปีจูกาดกับอากูดูแกงกูนี่เสียบีฮัลโหลที่พับยูรู้เลยสิอะคุยยาบีเมอะโจเป้เมตตาอังดูนี่เสียไรเดถ้าจะปีจูกาดกับถ้าแกปูไล่มากับเอาวิสิงเอเย่ถ้าบีเมตุลูไล่เด็กก้ามุกูดูเลยจ้าที่แกงกูเอาวิสิงเอเย่มาอยู่เมจ้าสีรอบเบ้เอาแต่ละเอเย่เงี้ยกูจ้าอังเปล่าไม่ไปเลยกูละเอ็ดากะบาลงันสังเยไล่ด่าเลยสิปวดีกูดูมีมีลูไล่เจ้าตัวตุลกเออากูตัวเลยจีจีเนาะยูยูอากูตัวมาฮอบูแต่แกส่วนเอาสิเงยมาอีมาจ่ายมาพี่ตัวเลยตัวเออเชียนยันเอาแต่ละเงยเงยมาไปจ่ายตัวเลยเอ็ดาเลยอุปปิลกาเลยตัวบ่าวเขาบีเนาะแต่จังจะมาดูว่าลูมีตัวยังเลยลูมีเลสันเลยมาชูโรบาบูเลยสุจมาดูคาลิสุบีโรไม่ได้ดามชิวละไอ้เราไม่ไม่เนี่ยตีไล่ได้ใช่ไหมยะยะบีปีนลูไม่ยาวละยะเลยดูว่าเมียสาวพี่ยาวกูเลยพากินกูซาตัดเต้ามันบีบีน้องดูว่าเล่นลงตัวบีกูพี่ยาวเต้ามันลูไม่ยาวหรอกจะจังเลี้ยซะเอจีนิวเอเจเสียรถดังอารอรีมีบ้าเสียดมาเรียวปีมาละสักสี่จ้ามาเว้ยผู้ดูสิเนี่ยโอ้ไม่ตีน้ำมาเลยจุ้ยไว้ไม่มาเลยจุ้ยปีมามีละสี่ตัวเองมามันตีบาลวะยะไรยะบีลูสิไอ้ปูกูรีปีมาเลยปูกูรีแต่สิทิ้งชาสิเต้ามันเลยตอนนั้นเลยพี่จอมสิรอโจบีอ่ะยอดตามลำยอดตามลูบีได้รับมาอย่างโจบีมาเลยทำไมไม่ตอนนั้นวันชาบีน้องที่เขาไม่พี่เอาเลยสองสี่ยามลำสองสี่ยามเอล่าบีกูดูเรียวสาทัวลำทัวเอารีลูทัวกูน่ากะพี่มาเลยเดอากูดูดีโจบีมัดแน่นเอากูกูเลยน่าเลยบีตอนนั้นเลยเดกูดูพี่เบียนเลยเดก้ามูเรียตัวนี่เสียไปเลยไหมตัวบ่าวมันทับพี่เบียนนี่เลยแต่แกลูเอารีบอกกูเรียกแต่สิทีชามไม่สิดอยมันลุลว่ามันเลยสุยไอรีบอกกูรู้เย่ฮัลโหลยิ่งนั่นท่าเลยติ้งจันยามาตัวบีโร่ดาวมันยามะไอคุกี้กาลาสุติ้งจันยามาไม่สิละมิชูไล่ดาวโอ้เข้าใจละฮัลโหลบลุลว่าจามเลยสุไอรีบอกกูกูตีเดะเลซ่าเดะเสียดมาเดียวยาวเทมาตัวบีโร่เสียดังอารอรีเทมากูซากูบีกูวันชาบีกูซาดาวมันบีโร่พิบินเลยยาบาร์เลยไอจ้านี่เลยดิสิบาร์เลยน้อทว่าไม่สิมันไอจ้าป่าวเด่นเนปูมาทุรบาบูแต่เดสาเลจะตัวเมนแต่เดสาเลจะตัวเมสูบอันนั้นคำวิเศษสานเอลีว่าไม่สวยเนี่ยตัวป่าวเด่นเนาะเอ็ดาบาเลปิวบีนีกูดูกาเลอากูดูนี่เสลูมียาวละกูน่ากะอาจารย์ตาเมนจีอากูดูปวดีเราไล่จากะปวดีตัวเราเดปิดูกาเดกะอากูดูเซนกากันจบีรอมากูบาลูบีเลยในเสบีไรเดยังสวาบีอากูไรงาเลยอาจารย์ตั้งมินจีดีเลยเพื่อกูบีมาเลยอากูดูดามไม่ใช่ผู้สูงที่บอกว่ามาจริงเดียวไม่ยากไหนละไม่พูดในบ้านจริงเดียวยากไหนเนี่ยจะหันหลับเช่นไหนเนี่ยอากูรู้ที่ไอ้บอกกูอีพีไปไหมอ่ะบางทีมาตัวเลยจ้ะเพื่อแต่เดียวที่ดูจุลมีตัวเลยแต
Babimet, do you be united at Tama? Yes, Wapiaga. It did that bit at Tama, but a putu city, Tama. Yes, Wapiao. A genio zone of Bogu, as out of that menu, bed, as out of that menu. Me, redu, Machibu, Eralia, Jamaroa, Dipia, John Lady, Tajan, Totan, Tay, the Nama, Taria, a Tizay Biora. Good Jamaro be the mother of Tari, go come yam yam, maybe you'll be me. A good to be the mamma, Balu, your billets, or goodness, son, eat it, mammy, sweetie, Pilla Javis, Dalidia, Jamaro Boa, Totan, tell me to get pay you nine, they go marry. Jamaro, Totan, be the gaggle, and my penna, and Dereka, Diani, Jamal, Lambiro. No Jesus Roshi, Sero Yide, Lanyon Geneva, Mammy Suru, Dalu, Nyum Yala, Paso, Gogo, Pienlo Yara, Lady, Silame, Matida, Dre, Mavore, Dre, Tamaro, Didan Yelayamamo, Pienlo Yara, Yom, Shivula, Dalidi, Biojenaba, Nabato, Chip Yome, Nabato, Checka, Yabide, a Joe Webe Dogule, Mapuin Pio Ale, Nay said that Gudule, she de, Pale, she le, Agudo lesser, Yata be de, a Joe Webe is, or a good tomato, goodos and a gargan chop, a good tomato, Lubowa yam nila, goodos and a gargan chop, Lubowa yadalu, goodo, a la poeti, Senegar can chow, le tomato, yare bawarima, a sasae, a simpi nidarium, shula, she navy me, etta gode, dineama, Yabi de, a jury, Mapuin Puanzo, the chosen, yenge yuene. Yeso Muri, Machine, a young Almianate, Chima, Tedwaram, you or Machibula, Arabale, Mapuin, Pure, Lobby Light, Yogari, Winari, no, the Gagoli, Lord Le Bieni, don't touch old Wadalu, Yetwaram, Yuri or Machibula, Edam, Yuri, Delay, Ara, Aguduga, Labiro, next set like this, a Miami, not the two Araja, Yogari, Winari. Do I need say that? Hello, swim your lead, Kali Jaro, Yoko, and my people. Go next at that swim your me body, Matuku, a loop here, Mammy's Ruthin and Dechim, Matelo Miaro. Jada Winjim, Mele, Winlo Miaro, Atale, Bala, Nason. Agudo, Alla Nedesa, Agudo, Nesabo, Kudo Nesabo, Giantle, Agudo, Senega, Ganja, Teresa, Lapit. Teresa, Pitis, so Agudo, Senega, Ganja, Teresa, Bawama, Sea, Mali. Tapi macam siapa lah, mampuin pula, tuah balu leso, kuduga, tu ye loke bule kuduja, tuah balu leso. Terusan buat yau bi macam kangkang ni ya le, kangkang saya. Aku tu macam jo jasi, mampuin pula. Tapi kalau aku tu jauh terusan pi, betul macam buih macam lu lemisi, siap doa ni lah le. Tapi yoga ni ya, terusan bi macam tu ye yoga seni ya, kangkang ni lah he. Kuih ni tenang siya le, cik siya le, so biro kau biro buih lai jo, aje lu siap macam doa lo. Kangkang ni ni lo, aku tu macam jua, jadi macam pun belok ni, siapa tu awal lah? Eh, ada ni ni le si le, tapi bau bi, nak lebi no, tak soi, ubah bi le kaki sa, kangkang cuan cumi, kalau tak kuku win lah ni, kudo kan nasi ni dah lah, aku tu kan nasi dah lah sura, cuma lu adua jo, nasi mah, bau ni nasi mah, dah be, cuma lu kudo jang lah ni adua jang, cuma lu nasi mah, aku tu win lah, cuma lu, adi aku tu banet dia nasi le. Eh, dah be, ada drama cah. Loka cah mahu bukan drama cah ni tua ama. Apa lembu naru baru cah, berdua ni semula. Kud, turu cah lu si, aku tu curi belama. Adi cah, turu ye aku tu la, bobo so ni ye, ada palung eh, ubat cembaga. Bobo masih sobe tetai, ubat pilaga. Adu tu bobo ni ya, macam macam lu ni semua, aku tu be, lale aku tu, macam lu abane biar ni sebiji. Kalau tu bawa lagi home, nale bino, ke? Upah gara gara jai no, tuja jadi nyai lari. Nase yang dua maca, upah gara gara, nase dek balik. Upah bilaga le balik, nase dek. Tapi me, upah bilaga, nase yang me, nase dek. Aku jalo, upah gara gara, potu le. Nase yang dua maca, nampak dulu deme, senaga ganggu lawa, aju me biar, tu a balu biar le. Lagang bi jauh terlai, tak cap lagi. Hau deh no. Nase yang asin lau soi ubah bi lega. Nase yang ni maga, pertama bayar lo balu le. Tuan nase ni, nase ni lo kau sedih mah. Nase yang lewe la lo be jaman ni ne. Tercu ga, nase yang lewe jaya no ta ubah bi lega. Pertama asal nase de, nase ni cap cap lagi no. Aku win la la ubah bi lega la ubah gar ga la. Eh, ubah gara gara sah, tuh. Tapi kalau aku tuah sahwinga lo, asyik membirali soino. Ngau lo aku tuah wini bi. Nisa yomai, nisa nime, timine. Tapi kalau adi aku tuah, nisa bu yang biar biro balu malle,
ဖြတ်မှာမျိုးရောမဖြစ်နိုင်ဘူးလားဒါကြောင့်နေထိုင်မကောင်းစဖြစ်လာပြီအစစရဲ့အစဉ်ပြေတဲ့နေရာနေနေထိုင်မကောင်းစဖြစ်ရင်ဘာဝင်ပြီလဲအကုသို့ဝင်လာအဲ့ဒီနေထိုင်မကောင်းဖြစ်တဲ့အချိန်မှာကိုကတတိဝရိယနဲ့ယေရနာ၃ပါးကိုစိတ်ကပ်ပြီးတော့ဟာလာနေရမယ်ကုသိုလ်စိတ်နဲ့ပြင်ရတော့မှာအဲ့ဒီတော့နေထိုင်မကောင်းဖြစ်တဲ့ကကျမတို့ကတရားတွေနားမယ်စွမ်းနိုင်သေးတဲ့နေမကောင်းပေမဲ့အဲ့ရတဲ့လဲလောက်တာမဟုတ်သေးဘူးဆိုရင်တရားနားမယ်ကုသိုလ်ဝိတ္တိတီလကိုအထူးပြန်လုပ်ရမယ်အဲ့ဒါဘာလဲဆိုဝင်လာတာအကုသိုလ်ဝင်လာပြီလို့သဘောပေါက်ပြီးတော့ကျမတို့ကဘာလဲဆိုကုသိုလ်နဲ့နေရတယ်ဒီလိုမဟုတ်ဖဲနဲ့အဲ့ဒီလိုတရားလည်းမနာဘူးဒီတိုင်းပဲနေတယ်အဲ့တော့နောက်ဆုံးအဲ့ရတဲ့လဲတဲ့အစဉ်ဖြစ်သွားပြီအဲ့ရတဲ့အစဉ်လဲတဲ့အစဉ်ဖြစ်သွားရင်လည်းကျမတို့စိတ်ထဲမှာလူတိုင်းလူတိုင်းမှာနော်အဲ့ရတဲ့လဲသွားပြီစိတ်ယုံတင်ရပြီဆိုပါစို့စိတ်ထဲမှာကိုပြန်ကောင်းမယ်လို့ထင်မလားမထင်ဘူးလားကိုနဲ့ပတ်သက်တဲ့ဆွေမျိုးတွေမိဘတွေအဖိုးအဖွားတွေသားသမီးလေးရအစပေါ့နေတိုင်းမကောင်းဖြစ်လို့စိတ်ယုံတင်လိုက်ရတဲ့အစဉ်ဖြစ်လာရင်လေလူတိုင်းကမျှော်လင့်တယ်နော်ပြန်ကောင်းမှာပဲမျှော်လင့်ကြရင်လည်းဗျက်ဆိုတည်သွားတာရောမရှိဘူးလားအဲ့ဒီအချိန်မှာကိုကဒါတွေကိုတင်ထားပြီးတဲ့သူဆိုရင်ကိုပဲနေမကောင်းကောင်းကိုနဲ့ဆက်တဲ့သူပဲနေမကောင်းကောင်းနေမကောင်းဖြစ်လာပြီဆိုရဲကဥပ္ပပိလကဝင်နေပြီအကုသို့ဥပ္ပပိလကဝင်နေပြီလို့သဘောပေါက်ပြီးတော့အဲ့ဒီအချိန်တည်းကကိုကဘာလုပ်ရမလဲဆိုတော့ကိုလုံနိုင်တဲ့ကုသိုလ်ဝိကိုလုံလှူစရာရှိတာကိုလှူနိုင်စွမ်းတဲ့လောက်သီလစောင့်တည်မယ်ဆိုတော့ဥပုပ်စေယုံနေပါလေတက်နေတဲ့အချိန်ကျတော့ဥပုပ်သီလစောင့်မှုပဲခက်မလွယ်တော့အဲ့တော့ကျမ်းမာနေသေးတိတ်တော့မကျမ်းမာပေမဲ့၅ပါးသီလလောက်တော့စောက်တော့မရဘူးလားအချိန်ပိုင်းလေးစောက်ပြီးရင်ဒီတိုင်းမနေနဲ့သူများတွေငါကတော့စိတ်ယုံမှနေခဲ့ရတယ်သူတို့ကတော့လျှောက်သွားနေတယ်ငါကတော့မစားရဘူးသူတို့ကတော့စားကျင်တာစားတယ်တချို့အဲ့လိုနှိုင်းရှင်ပြီးတော့မကျင်နဲ့နေဘူးအရင်တော့အငဲတဲ့အိမ်မကပ်ဖက်ထွက်တဲ့သူဆိုရင်ငြင်းငြိမ်နေရတာကြိုက်ကိုမကြိုက်တော့အဲ့ဒါကြတော့ဘာလုပ်ရမလဲဆိုရင်ကိုကတရားနာတရားနာမယ်ကိုမိဘဘာညာဖြစ်ရင်လဲကိုကတရားခွေတွေပါလေဖွင့်ပေးရပထမပိုင်းကဟောတဲ့တရားတွေနားလို့ရသေးတယ်။တစတစစုတ်လာရင်ဟောတရားကိုသူနားမထောင်နိုင်တော့။ဒါဆိုသူအမြဲကြားနေတဲ့ကိုအမြဲကြားနေတဲ့ဥမာပထန်းရွတ်ဖတ်တာကြိုက်တယ်ဆိုရင်ပထန်းဂွေပေါ့ပထန်းတရားပေါ့ပိတ်ဆိုရင်လည်းပိတ်ပေါ့မေတ္တာသုံးဆိုမေတ္တာသုံးပေါ့စသည်ဖြင့်တစ်ခုခုကိုစွဲနေတာလေးတစ်ခုကိုကိုယ်တိုင်လည်းနားထောင်ရမယ်။ကိုနဲ့ဆက်တဲ့သူကိုလည်းဖွင့်ပေးနေရမယ်။အဲ့ဒါကူညီနေတာဟုတ်ပြီနော်အရိကနေပြီးတော့ဒီကံလေးကြောင့်ပို့ပြီးတော့ကောင်းသွားတာလည်းရှိနိုင်တယ်တခါမို့ပို့ဆုတ်သွားတာတေသွားတာရောမရှိဘူးလားအဲ့တော့ကိုကနေထိုင်မကောင်းဖြစ်ပြီဆိုတဲ့ကအာကုသို့ဥပပ္ပိလကဝင်နေပြီမလွဲမတဲ့ဥပိစေတကလည်းဖြစ်နိုင်တယ်လို့သဘောပေါက်ပြီးတော့ဒီဘဝကနေအခုစေယုတ်တက်တာပြန်မစင်းတဲ့တက်ချင်းလဲဖြစ်ချင်းဖြစ်မယ်ပြင်ထားရတော့မယ်နော်တကယ်လို့အဲ့ဒီလိုမပြင်လိုက်ဖဲနဲ့ပြန်မစင်းရရင်ကိုဒုက္ခရောက်ပြီပေါ့အဲ့ဒီလိုသဘောပေါက်ရတယ်အဲ့တချို့အဲ့ဒီလိုသဘောမပေါက်တော့နေမကောင်းလို့တရားကိုလာဖွင့်ပြီဆိုတော့မကြိုက်ဘူးနော်အဲ့ဒီလိုပြောရင်ငါ့ကိုဘာလို့လာဖွင့်နေရငါသိမှမဟုတ်သေးဘူးဆိုတချို့စိတ်ပြန်တိုးတယ်အဲ့ဒါဘာလဲဆိုကြားဘူးနားဝလည်းရှိတယ်သူစိတ်ကလည်းကြောက်နေတယ်ဒါပေမဲ့ကြားဘူးနားဝပဲရှိတယ်တကယ်နားလည်နေတာမဟုတ်တဲ့အတွက်အဲ့ဒီလိုတရားကိုဖွင့်ရင်ကိုစိတ်ဆိုးတဲ့လူမမာရှိမရှိရှိတယ်ဒီမှာဒါကြောင့်ဓမ္မမိတ်ဆွေတို့ကလည်းကိုအတွက်ကိုလေအဲ့လိုပြင်ထားအမြဲတမ်းတစ်ခုခုလေးကိုတရားနာတဲ့အကျင့်လေးနဲ့နေကိုနှစ်သက်တဲ့တရားကိုရွေးထားနောက်ဆုံးနေမကောင်းရင်ငါဘာလေးပဲနာပြီးတော့နေမယ်ပြန်ကောင်းရင်ကောင်းမှာပေါ့အဲ့ဒါကိုဘက်ကကုသိုလ်ကနိုင်ရင်ဝင်လာတဲ့အကုသိုလ်ကိုနှိပ်ဆက်ပေးလိမ့်မယ်ကိုဘက်ကကုသိုလ်ကအကုသိုလ်ကိုမနိုင်တော့တဲ့အခါဆိုရင်သူ့ကြောင့်ကိုကစိတ်မခံလိုက်ဘူးဓမ္မမေသူဖြတ်သွားအောင်တော့ကိုကကောင်းသောနည်းနဲ့ပဲနောင်ဘဝကိုကောင်းတဲ့ကုသိုလ်ဇနကနဲ့သွားမလားမသွားဘူးလားဒါကိုသဘောပေါက်ရတယ်ဒါကြောင့်ဥပ္ပစ္စေတကဥပ္ပဂါရကသုသီမာနှိမ့်ဆက်ယုံတွေမကပထမပိုင်းကအဝင်ကတော့ဗာနဲ့လားနှိမ့်ဆက်တာနဲ့စတယ်နော်ပြီးရင်နံပါတ်1ဇနကကံကိုလုံးဝအကျိုးမပေးနိုင်အောင်ဆိုကုသိုလ်ဇနကကံကျွန်တော်တို့ကုသိုလ်ဇနကကံလာနေပြီးသားရှိနေပြီးသားမဟုတ်ဘူးလားကုသိုလ်ဇနကကံပဋိသင်္ဍေဂျိုးတော့မဟုတ်တော့ဘူးလေကျမတို့ပဝိတိဂျိုးတွေရှိနေတာကိုလုံးဝအကျိုးမပေးအောင်ဆိုတော့ဟာလာခုနအရွယ်ငယ်ငယ်နဲ့ပဲတည်သွားတာမျိုးအောင်မြင်ဆုံးအချိန်မှာတည်သွားတာမျိုးစေးဘွားတွေတက်နေတဲ့အချိန်မှာတည်သွားတာမျိုးမရှိဘူးလားကျမတို့အဲ့ဒါကြာရင်နှမျောလိုက်တာကြာလာကျွေလွင့်သွားတဲ့ကျဲပွင့်လေးတပွင့်အဲစသည်ဖြင့်တင်စားပြောကြတယ်ဆရာတော်ကြီးတွေသမတော်ကြီးတွေဆိုလည်းအယံကိုလေလူတွေကြီးညိုပြီးလေးစားနေတယ်အာကိုအများအတွက်အာကိုရပေမဲ့ဆရာတော်ကြီးတို့မျိုးတွေကြာရင်ဟိုကမသိစိတ်ချင်ဘူးဟာလာမပြန်လွန်စိတ်ချင်ဘူး
လူမိုက်တွေကြတော့အသက်ရှည်လို့ဟဲ့လူတော်သူတော်ကောင်းကြီးတွေကြတော့အသက်တိုသွားရဲဆိုနှစ်မျောတယ်တကယ်တော့ဒါတွေကသူကံနေနဲ့သူပဲမဟုတ်ဘူးလားသဘောပေါက်အောင်ကိုလဲဒီတိုင်းပဲဒါကြောင့်ကျမတို့ကလူတိုင်းကအစွဲတွေရရှိနေငါကတော့အသက်ရှည်အောင်မှာပဲတေတော့တေကြမှာပဲတီတော့တီတယ်ဒါမဲ့တေသွားတာငါမပါသေးဘူးဟုတ်လားဟာလာကျေးဇူးတော်ရှင်ပါမောက္ခချုပ်ဆရာတော်ဘုရားပြောတဲ့အထဲမှာပါတယ်အတုပဟာလာမရဏနုဒတိကမ္မထံတော့ပွားကြပါတယ်တဲ့ဘလို့ပွားလဲဆိုရင်သူသေးငါပုတ်ဟုတ်တယ်လားသူသေးရင်ငါပုတ်တယ်ငါပုတ်ရင်သူသေးတယ်တဲ့ငါသေးမယ်ဆိုတာကိုမတွေးမိဘူးတဲ့ကျမတို့လည်းဒီထက်ပါလားမပါဘူးလားငါတော့သေတော့သေရမှာပဲဒါမှမဟုတ်ခုချက်ချင်းတော့ဟုတ်ပေါ့မပေါ်သေးပါဘူးထင်လားမထင်ဘူးဒါပေမဲ့အကုသိုလ်ကဝင်လာရင်တတိမလစ်လိုက်ပါနဲ့တဲ့စအဝင်နှိမ့်ဆက်တယ်ဆိုတဲ့ကသူ့ကိုအာမကောင်အောင်ကုသိုလ်များများလို့သူ့ကိုပြန်နှိမ့်ဆက်ပလိုက်ရေကိုယ့်ရဲ့ဇနကကံကကုသိုလ်ဇနကကအသက်85နှစ်တန်းဆို85နှစ်လောက်ထိနေရမှာပေါ့ဒါပေမဲ့ကိုကတတိလက်လွတ်လိုက်ရေဟလာ तू ကစနှိမ့်ဆက်တဲ့အချိန်မှာကိုကအကုသိုလ်မလုပ်ဖဲနဲ့အကုသိုလ်ပဲဆက်လုပ်ရင်တော့ဘယ်အထိပါမလဲတတန်းပြည့်နေရပါမလားအဲ့ဒါသဘောပေါက်အောင်ဒါကြောင့်နှိမ့်ဆက်ယုံတယ်မကဘဲဇဏကကံကိုလုံးဝအကျိုးမပေးရန်၎င်းမဲ့နောက်တစ်ခုပေးပြီးသောအကျိုးများကိုပြတ်သွားရန်၎င်းတက်ဖြတ်တတ်တဲ့ကုသိုလ်အကုသိုလ်စေတနာတွေကိုဥပဒကဥပဃာတကဥပိစေတကလို့ခေါ်ပါတယ်ဆိုတော့ဒီနေရာမှာဥပမာလေးနဲ့ဒါကိုဖြတ်တတ်တာနော်ဖြတ်ချင်းလုပ်ငန်းဆောင်ရွက်မှာနော်ဒါလေးနဲ့ပတ်သက်ရင်ကံနေကိုခုကြွေးတော့မယ်အင်္ဂုလိမာလနော်အင်္ဂုလိမာလကြီးမထေဘဝမရောက်သေးခင်လူပေါင်းများစွာရဲ့လက်ညှိုးတွေကိုရအောင်ယူခဲ့လားမယူခဲ့ဘူးလက်ညှိုးယူတယ်ဆိုတော့ကကြည်ကြည်သာသာငါလက်ညှိုးလေးငါဆရာကိုပူဇော်မှာမဟုတ်လို့ယူမယ်နော်ပေးနော်လို့ဘယ်သူကပေးမှာလဲဟဲ့လားအဲ့တော့ဘာလုပ်ရမလဲနှိမ့်ဆက်ရမယ်နောက်ဆုံးလက်ညှိုးလေးတယောက်မှာနှစ်ချောင်းရမှာပေါ့လက်ညိုးနှစ်ချောင်းရဖို့အစ်မတန်ကိုတန်ဖို့ရှိတယ်လူအသက်ပါသူတက်ရမလားမတက်ရဘူးအဲ့တော့ရလာတဲ့လက်ညိုးတွေဆိုလဲအနှိဋ္ဌာယုံတွေဆိုတော့သွေးတန်ရဲ့လက်ညိုးတွေကိုဟိုနာပုံထားဒီနာပုံထားတထောင်ပြည့်အောင်သွားရမှာအဲ့တော့ဒီနေရာမှာပုံထားတဲ့အခါမှာကြီးရဆွဲသွားပြန်တယ်ဟဟလာအဲဆုံးကခြိသွားပြန်လိုက်တွက်ကဆွဲသွားပြန်လိုက်ဆိုတော့ဒီလက်ညိုးကယော့ယော့နေတယ်ယော့ယော့နေတော့ဖြတ်လို့လက်ညိုးတထောင်တိတိရဖို့ဆိုရင်လူအယောက်900တက်ရမှာလေအဲ့ဒီလူတွေကနေပြီးတော့ယော့ယော့သွားတော့မဖြစ်ချေတော့ဘူးဆိုပြီးတော့နောက်ဆုံးဖြတ်ခဲ့ပြီးတဲ့လက်ညှိုးတွေကိုကျိုးနဲ့တီးပြီးတော့အဲ့ဒီကျိုးကုန်းကြီးကိုရင်ကိုမှဆွဲထားတယ်တဲ့ဒါကြောင့်အင်ဂုလိဆိုလက်ညှိုးမာလာဆိုပန်ကုန်းလက်ညှိုးကိုပန်ကုန်းလို့ဆွဲထားလို့သူ့ကိုအင်ဂုလိမာလာလို့ပြောလိုက်ရဆိုတော့သူလုတ်ခဲ့တဲ့သူတက်ခဲ့တဲ့လူပေါင်းတွေ900ထက်ရောမလားပို့မလားပို့မှာပေါ့ဓမ္မမိတ်ဆွေများအဲ့တော့ तू လုတ်ခဲ့တဲ့အကုသိုလ်တွေရှိမရှိအဲ့ဒီလုတ်တဲ့အကုသိုလ်တွေကပရိသန်တွေဂျိုးတွေရောမပေးနိုင်ဘူးလားပဝတ်တိဂျိုးရောပေးနိုင်ပြီမဲ့တဲ့ तू ဒီမြတ်စွာဘုရားနဲ့ကလျာဏမိတ်တာအစ်စ်ဖြစ်တဲ့မြတ်စွာဘုရားဒီဟူသောအကောင်းဆုံးအစ်စ်မှန်ဆုံးကလျာဏမိတ်တာကိုဖူးတွေ့ခွင့်ရပြီးတဲ့အချိန်ကစပြီးတော့သာသနာပေါင်ကိုဝင်လိုက်တယ်ဖျားဟောတဲ့တရားကိုကြင့်ကြံနေအရဟတမေညံပါရ၍ယဟန္တာအဖြစ်ကိုမရောက်တော့ဘူးလားဒါဆိုသူရလိုက်တာအရဟတမေဆိုတော့လောကုတ္တရာကုသိုလ်ထဲမှာအစစ်အမြင့်ဆုံးကုသိုလ်မရတော့ဘူးလားရလိုက်တဲ့ကုသိုလ်ကြောင့်အဲ့ဒီရတဲ့ကုသိုလ်ကခုနကသူလုတ်ခဲ့ဘူးတဲ့ဒီဘဝမှာလုတ်ထားတဲ့ပဝိတိချိန်မှာလုတ်ထားတဲ့လူအသက်ပေါင်းများစွာကိုတတ်ခဲ့ပြီးတော့လက်ညှိုးတွေကိုဖြတ်နှိပ်ဆက်ခဲ့တဲ့အကုသိုလ်တွေကိုရောဘဝတန်တရားဆက်ဆက်ကလုတ်ခဲ့ဘူးတဲ့အကုသိုလ်တွေကုသိုလ်တွေကိုအကျိုးမပေးအောင်ဖြတ်ချမလိုက်ဘူးလားအဲ့ဒါကြောင့်ဖြတ်ချင်းလုပ်ငန်းဆောင်ရွက်တဲ့အထဲမှာလောကုတ္တရာကုသိုလ်ပါသွားပြီဟုတ်ပြီနော်ဖြစ်စေခြင်းလုပ်ငန်းဇနကထောက်ပံ့ခြင်းဥပဋ္ဌံကနှိမ့်ဆက်ခြင်းဥပပိလကထဲမှာမပါဘူးဓမ္မမိတ်ဆွေများအထူးတန်းတက်ထားတဲ့သူတွေလောကုတ္တရာကုသိုလ်ဆိုတာမက်မဟုတ်ဘူးလားမက်ဆိုတာဘယ်နှကြိမ်ဖြစ်လဲတစ်ကြိမ်ပဲဖြစ်ထပ်ဖြစ်၍မက်ဒီဘာအကျိုးပေးလဲဖိုးကိုအကျိုးပေးတယ်လို့ပြီးခဲ့တဲ့အကုသိုလ်တွေမှာလဲကိုယ့်ရဲ့မက်စွမ်းအားရှိသလားအကုသိုလ်တွေပယ်တတ်ခဲ့တယ်မဟုတ်လားသမုတ်စေဒပဟံအနေနဲ့ဖြတ်တဲ့အပြင်ပရိသန်တွေဂျိုးတွေရောပေးလားမပေးတဲ့အတွက်ဖြစ်စေခြင်းဇဏကလုပ်ငန်းမဆောင်ရဘူးဇဏကကံစာပရိသန်တွေ
不过地位呗，个在大有个偏西嘛，是咯。没说嘞，老公的啦，孤独啊，偏南巴姆啦。偏北嘞，真嘞，刚刚偷办呀，没说嘞，你呀嘛嘞，没说啦，这钱没偏大哩，不如老太偷办路呀嘛嘞。好啦，你说不说啦嘞？没说啦，这钱没说咯，看那个那大笔孤独的路，你说路呀嘛啦？你呀不得啥悠悠老给孤独的路？他说伊没说嘞，老公的啦，孤独啊，巴路路路呀嘞，所以，好啦，啊，就北部。啊，困在你的，是那个干的骨肉，啊，就没被啊，把路边的撇下来，哎，天马路把把路压了，老高的那骨，你的这个面色钱，大家骨头个，阿骨头那个撇下来崩，然后个阿骨头个骨头撇崩别话了没？啊，那骨是嘛哦，阿骨头啊骨头撇崩是了，啊，现在我来讲别话了嘛不？啊，现在我来对。年少培养也，要培着哟，么好不啦？好的喏，要培着嘞，好的。年少培养也打在那旁嘞，为哪里？三百年压的，也喊我么好不啦？现在我这三百年压的，说每个骨头高吧，也难不要了。要嘞喏，一面等看的，阿家为娘阿给你话说嘞，阿如把骨头里吧压他的一拽，他妈不十八。阿拉亚他比罗阿贝尼嘛亚拉米奥啦，亚罗在这咱闽南人嘛都阿贝尼的姑娘多比罗，都话姑娘表的路，哎，这姑娘比罗漂亮啦么漂亮，哎罗都得三阿贝尼说罗，古多里的嘛老古的啦看那配啦，老给古多里嘛阿些阿面熟包谷么好不啦，阿些面熟亚他的，他比没的，阿在这咱闽南流多比罗，三阿贝尼的姑娘多比罗。好了，漂亮对上来的一千啊三百多，都也三百年的八片多，贵多的。后边呢，他收了息，姑那个漂亮对上来的阿古多的，这边个啊啥啥的在闽南个多样漂亮对上来，又有一月钱的多了么好不？啊啥的在闽南个，配个代币多，不赢了，都个配下个代币多，配下老没收的，一月钱的多对上了。谁的那个也没人收的，对吧？免说费要六千不收的，每一个人没八万呢，没压着，啥子在闽南里有多比着，闽南里有多比着，顶白不来的，好的啦，最上来着。哎，你谁的那收收的？阿古都谁的那的？都压的古都没个干机的，这个人表演阿机的，他别马蹦提不离蛋的做，没变态木啦。那送培养呢，对你不利。每个骨头细腻比所以，谁生的你我在哪里跟生的骨头一细腻一，那说尾巴的那手一来，没婆我们也难不啦，也难被没。阿里钱阿啥比罗，姑那个阿骨头细的那手的，第二个每个干骨撇下来的，你使用的没个阿就没被人嘞撇下来的，阿拉嘞八百嘞五百个的个八百，哪里比喏？哪里些？baby 的阿舅娘别多熬嘞，是吧？姑娘个每个干个撇下来的，他有滴呀呢？哪里比喏？他说因五百个的个干呢，不得比着，他妈没水煮，隔壁里出来呀啊！你是用砖，你是用砖，没加金呗，没加金呗，一斤的多。一斤的多，干爱照顾，白求人吃，得撇个，得撇个，五百个的个干。这靠边不着急啊！你是用砖，哎啦是，哎啦五百卡的个干也特别巴呗，哪来位喏？哎你妈妈出家这个天天吃标准呢？五百卡的个是啦，撇的你呀嘛，得的你呀嘛，都没有特别贵嘞。喏，怎么没说路？你俩比的，比的嘛，公路上呢，实实比罗来打理，怎么标准路？喏，大家五百卡的卡干嘛？大用呢，大这五百卡的卡干是的，
တက်ပြီးနောက်အချာဇနကကံရဲ့အကျိုးကိုတားမြစ်တာရှိတယ်။ဒါလေးလိုက်ရေးထားပေးပါမတူဘူးနော်။အချာဇနကကံရဲ့အကျိုးကိုဥပကာရကကံ၃မျိုးရှိတယ်။ကျမတို့တိကာကျော်ဆိုတဲ့အဘိဓမ္မာဂုံတုဆောင်သင်တဲ့အခါမှာကျမတို့ဇနကကံနဲ့ဥပကာရကကံအထူးဆိုတာသင်ရတယ်။နောက်အဲ့ဒီအရာလေးနဲ့အခုဒါမသိငယ်မှာဒါလေးပြန်ကြည့်ရအောင်။အခုကျမတို့ဥပဒကာရကကံမှာတက်ယုံတာအတဲ့ကံရှိတယ်။တက်ပြီးနောက်အချားဇနကကံကိုအကျိုးပေးခွင့်ပြုတဲ့ဥပကာရက၃မျိုးရှိတယ်။နောက်တစ်ခုကတပီးနာမိမိကိုယ်တိုင်ပရိသန္တေဂျိုးကိုဆက်လက်ပေးတဲ့ဥပက္ခာရကဆို၃မျိုးရှိတယ်ဟုတ်ပြီနော်ဒါကိုဓမ္မမိတ်ဆွေတို့ကိုညံနဲ့ကိုကြည့်ပြီးလို့ရှိရင်ဘယ်ဟာဒီဘယ်ကံလဲကုသိုလ်ကုသိုလ်နဲ့ဆက်တိအကုသိုလ်ဆက်နှစ်ထဲမှာဘယ်ဟာဒီဘယ်ထဲပါမလဲဒါကြည့်ရဟုတ်ပြီနော်ဒါဆိုရင်တတ်ယုံတာတတ်တယ်ဆိုတော့ဒီအကျိုးပေးမဲ့မူလဇနကကံကိုထက်ချပလိုက်တာပဲလုပ်တယ်ဟုတ်တယ်လားဒါဆိုရင်ကျမတို့ဆိုရင်ကုသိုလ်ဇနကကံဟုတ်ဘူးလားအဲ့ဒီကုသိုလ်ဇနကကံကိုအကျိုးပေးခွင့်မပြုဘဲနဲ့ထက်ချလိုက်တယ်ဆိုအခုကျမတို့ဒီဘဝသေသွားရမှာပေါ့အဲ့ဒီလိုပဲတတ်အောင်ဆိုတော့ကျမတို့ဒီဘဝမှာသေသွားဖို့ဆိုကျမတို့ကိုဥပဒကာတကအနေနဲ့တတ်မှာကဘာဖြစ်မလဲကုသိုလ်လားအကုသိုလ်အကုသိုလ်ပေါ့ဒါရှင်းတယ်ပေါ့နားလည်ပြီနော်တတ်ယုံမဲ့တတ်လိုက်တာမျိုးခုနကအင်္ဂုလိမာလာကြီးအင်္ဂုလိမာလာကြီးလောက်ခဲ့ဘူးတဲ့အကုသိုလ်တွေအများကြီးကိုအကျိုးပေးခွင့်မပြုတော့ဘဲနဲ့ဟာလာဖြတ်ချပလိုက်တယ်အဲ့ဒါပါလေအရဟတမေကုသိုလ်မဟုတ်လားအဲ့ဒီအရဟတမေကုသိုလ်ကဒီ၃မျိုးထဲမှာဥပက္ခာရက၃ခုထဲမှာဘယ်ထဲပါမလဲတစ်ထဲပါမလားနှစ်ထဲပါမလား၃ထဲပါမလားအင်္ဂုလိမာလာကြီးနေရာတွေအင်္ဂုလိမာလာလက်ညိုးပေါင်းများစွာရအောင်ယူဖို့လူပေါင်းများစွာ900ထက်မနည်းတက်ခဲ့ရပါအကုသိုလ်တွေအများကြီးမရှိနေဘူးလားပရိသန္တေဂျိုးပေးမယ်အကုသိုလ်တွေအများကြီးမရှိဘူးလားအဲ့ဒါကိုသူဒီအရဟတမေကိုရလိုက်တော့အဲ့ဒီလူအားတွေအကျိုးမပေးတော့နောင်ဘဝဆိုတာရှိသေးလားအဲ့ဒီဟာဒီလေဥပက္ခာရကလို့ကျမတို့ကဥပမာပေးလိုက်ဟုတ်တယ်နော်ဒီအရဟတမေဒီသူအင်္ဂုလိမာလမထေရကြီးဘဝမရောက်ခင်လောက်ခဲ့ဘူးတဲ့အကုသိုလ်တွေကိုပရိသန္တေဂျိုးမပေးအောင်ဖြတ်ချပလိုက်လားမဖြတ်ချလိုက်ဘူးလားဒါကြောင့်သေပြီးရေအဲ့ဒီဟာတွေဒီသူတက်ခဲ့တာပဏ္ဏတိပါဒတွေအများကြီးပဲလေအပယ်ကြအောင်မလားငရဲကြအောင်မလားသူ့လက်တွေပြန်ဖြတ်တာခံရအောင်မလားမလာတော့အဲ့ဒါဒီဖြတ်ချလိုက်တယ်အဲ့တော့ဒီထဲမှာဘယ်ထဲပါလဲတစ်ထဲပါလားနှစ်ထဲပါလားသုံးထဲပါလားတစ်လားနှစ်လားသုံးလားသုံးတစ်နှစ်တယောက်တစ်ပေါက်ပြောတော့သုံးခုစုံနေပါတယ်ဘယ်ထဲပါမလဲနှစ်လားအင်္ဂုလိမာလမထေကြီးသည်အရဟတမေရလိုက်တဲ့အချိန်မှာသူလုတ်ခဲ့တဲ့အကုသိုလ်တွေကိုဖြတ်ချလိုက်ပြီးပရိသန္တေဂျိုးမပေးအောင်မဖြတ်လိုက်ဘူးလားဖြတ်လိုက်တဲ့အတွက်ဖြတ်လိုက်ပြီးတော့အခြားဇနကကံကိုအကျိုးပေးခွင့်ပြုတာလားဖြတ်လိုက်ပြီးတော့ပရိသန္တေဂျိုးဆက်ပေးတာလားဒီချက်တကူမှမပါဘူးလေသူလုတ်ခဲ့တဲ့အကုသိုလ်ဖြတ်ယုံမဲ့ဖြတ်ပလိုက်တာမဟုတ်ဘူးလားဒါဆိုရင်ဒါနံပါတ်1ထဲပါတယ်ဒါကြောင့်ဖြတ်ယုံမဲ့ဖြတ်လိုက်တဲ့တတ်ယုံမဲ့တတ်တဲ့ကံတဲမှာပါတဲ့ကုသိုလ်သည်အရဟတမေကုသိုလ်တိုင်အောင်လောကုတ္တရာကုသိုလ်ပါဒီထဲပါတယ်လို့ပြောရအောင်ဟုတ်ပြီနော်တခြားကုသိုလ်တွေရောမရှိဘူးလား
ရှိတာဗောတခြားကုသိုလ်တွေလည်းရှိမှာဗောသဘောပေါက်ရမယ်နားလည်ပြီနော်ဒါဒီဘယ်ထဲပတ်သွားလဲလို့ပြောရင်အဲ့ဒါဖြတ်ယုံမဲ့ဖြတ်တာဒါနားလည်ရမယ်ဟုတ်ပြီနော်ကဲဒါဆိုရင်တတ်ယုံမဲ့တတ်တဲ့အဲမှာဆိုရင်နော်ကုသိုလ်တွေကိုကောက်ရင်လောကုတ်ကုပါကောက်ရမယ်လောကုတ်တရာကုသိုလ်၄ပါးဒီနံပါတ်1အဲမှာပါအောင်မလားဆိုတော့ကုသိုလ်ဘက်ကိုပြောရအောင်အကုသိုလ်တွေမပါအောင်နော်တရားကိုကြည့်လောကုတ်တရာကုသိုလ်တို့ဒီတတ်ပြီးနောက်အချားဇနကကံကိုအကျိုးပေးခွင့်ပြုပါမလားမပြုဘူးလောကုတ္တရာကုသိုလ်တို့ဒီအဲ့ဒီအကုသိုလ်တွေကိုဖြတ်ပြီးနောက်မိမိကိုယ်တိုင်ပဋိသင်္ဍေချိုးရောပေးပါမလားဘယ်ပေးမလဲလောကုတ္တရာကုသိုလ်ဆိုတာဒီလိုမလို့ရင်လောကုတ္တရာကုသိုလ်ဒီဒီနံပါတ်1ထဲပဲပါလိမ့်မယ်ဆိုတာသိရမယ်နားလည်ပြီနော်ဒါဆိုရင်နံပါတ်1ထဲတွေနံပါတ်3ထဲတွေမှာကြာရင်တော့တခြားလောကီကုသိုလ်တွေမပါနိုင်ဘူးလားပါနိုင်တယ်လို့သိရတယ်။အာကုသိုလ်ရောမပါဘူးလား။ပါနိုင်တယ်။သဘောပေါက်ရမယ်။အာကုသိုလ်ဒီအပေါ်မှာလည်းပါမှာပဲ။ကုသိုလ်ကိုကျွန်မနှိုင်းရှင်ပြနေ။နားလည်ပြီနော်။ဒါဆိုရင်ဇနကကံဆိုတာပရိသန္တိပုဝတိဝိဘက်ကတ္တတာယုတ်ကိုဖြစ်စေတဲ့ကုသိုလ်အာကုသိုလ်စေတနာသည်ဇနကလို့ပြောရင်အဲ့ဒီထဲမှာလောကုတ္တရာကုသိုလ်မပါပဲလောကီကုနဲ့အာကုသိုလ်ပဲပါတယ်။ဥပ္ပချံဘကနဲ့ဥပ္ပပိလကမှာလည်းလောကုတ္တရာကုသိုလ်လုံးဝမပါခဲ့ဘူး။ဒါပေမဲ့ဥပ္ပဂါရကတဲကြရင်เนาะလောကုတ္တရာကုသိုလ်ပါပြီးပါရင်လေအဲ့ဒီလောကုတ္တရာကုသိုလ်ဒီဥပ္ပဂါရကလုပ်ငန်းနေနေလုပ်တဲ့နေရာမှာဥပ္ပဂါရကလုပ်ငန်း3စားဝယ်ဘယ်လုပ်ငန်းဆောင်ရွက်လဲနံပါတ်1ကိုဆောင်ရွက်တယ်မြင့်သွားလိုက်လိုက်နိုင်လားနားလေလားနားလေတယ်เนาะဒါဓမ္မမိတ်ဆွေတို့သိစေခြင်းလို့ကံတို့ရဲ့လုပ်ငန်း၄ချက်မှာဖြစ်စေခြင်းလုပ်ငန်းတွေမှာပါရဲကံဒီလောကီကုသိုလ်နဲ့အာကုသိုလ်ပဲပါတယ်လောကုတ္တရာလုံးဝမပါနိုင်ဘာလို့ဆိုတော့ပဋိသင်္ဍေကိုလောကုတ္တရာမဖြစ်စေဘူးနံပါတ်1ဇနကကံရဲ့အကျိုးကိုထောက်ပံ့မယ်ကံတပါးကို၎င်းကံတပါးကြောင့်ဖြစ်နေတဲ့ခန္ဓာစဉ်ကို၎င်းအာပေထောက်ပံ့မယ်ဆိုတဲ့အထဲမှာလဲလောကီကုနဲ့အာကုသိုလ်ပဲပါမယ်လောကုတ္တရာကုသိုလ်မပါဘူးဟုတ်တယ်လားလောကုတ္တရာကုသိုလ်ကမဲ့ဆိုတာတစ်ချိန်ပဲဖြစ်တာဘယ်လိုလုပ်လက်ထပ်ပြီးတော့ထောက်ပံ့မလဲနှိမ့်ဆက်တဲ့အထဲမှာလဲကံတပါးကို၎င်းကံတပါးကြောင့်ဖြစ်နေတဲ့ခန္ဓာစဉ်ကိုစုပ်ယုပ်ယောပါညှို့နှောင်းအောင်နှိမ့်ဆက်ဖို့ဆိုရင်လေလောကီကုနဲ့အကုသိုလ်ပဲပါမယ်လောကုတ္တရာကုသိုလ်မပါဘူးကံတပါးကို၎င်းကံတပါးကြောင့်ဖြစ်နေတဲ့ခန္ဓာစဉ်ကို၎င်းအတိတက်ဖြတ်လိုက်တဲ့ကုသိုလ်အကုသိုလ်စေတနာသည်ဥပ္ပဂါရကလို့ပြောရင်တော့ဖြတ်တဲ့အထဲမှာလောကုတ္တရာကုသိုလ်ပါတယ်လို့ပြောတာမနေ့ကပြောထားတယ်ဖြစ်စေတဲ့အထဲမှာတော့လောကုတ်မပါပေမဲ့ဖြတ်တဲ့အထဲမှာတော့အဲ့ဒီပါတဲ့ဖြတ်တာကလည်းဖြတ်ယုံပဲဖြတ်တယ်လို့ပြောတာနားလည်ပြီနော်ရှင်းရောရှင်းလားအဲ့ဒီမှာမှဖြတ်ပြီးတဲ့နောက်အခြားဇနကကံရဲ့အကျိုးကိုပေးပုံလေးကိုပြောမယ်ဆိုရင်တော့အဲ့ဒီမှာကုသိုလ်တွေလည်းရှိတယ်အကုသိုလ်တွေလည်းရှိတယ်အဲ့ဒီမှာဆရာတော်ဘုရားကြီးတွေကပဝိထုဇာတ်ကြောင်းလေးတွေနဲ့ပြတဲ့အခါဗိမိတာရဘယင်ကြီးဗိမိတာရဘယင်ကြီးဟလာဖះဟလာဖះရင်မြင်တော်ပေါ်မှာဟလာဖနက်စီးပြီးတော့သွားလိုက်မိတယ်ပါလိုက်မိတဲ့အကုသိုလ်ကြောင့်အကုသိုလ်ကြောင့်သူရထားတဲ့ဘဝမှာဘယင်ဘဝမှာကြာကြာလဲမหนีလိုက်ရအောင်နှိမ့်ဆက်လိုက်တယ်နန်းကနေရှော့ကြလိုက်တယ်နောက်ဆုံးထောင်သွင်းခြင်းချလိုက်ရတယ်နောက်ဆုံးခြေဘဝဓာခွဲခံလိုက်ရတယ်ဟုတ်တယ်လားဓာခွဲခံလိုက်ရပေမဲ့ပေလွန်သွားတဲ့အခါမှာတော့သူကစုမာရဲ့နတ်ဘုံမှာရောက်ရှိသွားတယ်။အပယ်ကျသွားလား။တကယ်ဆိုရင်ဖျားရင်မြင်တော်ပေါ်မှာဖနက်စီးပြီးတော့သွားလိုက်မိခြင်းဆိုတဲ့အာကုသူသည်သူ့ရဲ့ဘယင်ဘဝကနေရှော့ကြ၍ခြေဘဝဓာခွဲတဲ့အထိနှိမ့်ဆက်လားမနှိမ့်ဆက်ဘူးလားနှိမ့်ဆက်ယုံနေမှာကအဲ့ဒီဒဏ်ရာနဲ့ပဲအဲ့ဒီဝေဒနာနဲ့ပဲပေဆုံးပြန့်လွန်တော်မူသွားတယ်ဟုတ်တယ်လား sorry နှက်ရွာဆန်သွားတယ်เนาะနှက်ရွာဆန်သွားတယ်ဒါဆိုရင်တကယ်ဆိုရင်အဲ့ဒီအာကုသူသည်နှက်ရွာဆန်တဲ့အဆင့်အထိပဲလုတ်ပြီးတော့တကယ်ဆိုရင်အာကုသူသည်ငရဲကြရမှာလေကြလားသူရထားတဲ့ဗိမိတာရဘဝကိုရခဲ့တာကုသိုလ်ဇနကကံကြောင့်ဟုတ်လားကုသိုလ်ဇနကကံရဲ့အကျိုးကို तू ကဘာလုပ်လဲဖြတ်ချလိုက်တဲ့အပြေးဖြတ်ချလိုက်ပြီးတော့ तू ကအပယ်ပဋိသင်္ဍေချိုးကိုဆက်ပေးလားမပေးဘူးဖြတ်ပြီးတော့ဘာပေးလဲ
အချာသူလုပ်ခဲ့တဲ့ကုသိုလ်ဇနကကံအကျိုးပေးခွင့်ပြုတဲ့အတွက်ကြောင့်စုမာရီနတ်ဘုံကိုမရောက်သွားဘူးလားလို့သဘောပေါက်တယ်နော်နောက်ဥပမာတစ်ခုတမဝရီမိဖုရားတမဝရီမိဖုရားတို့သည်နုဇင်ကာလဒုံကနိရောဓတမဘဝင်စားနေတဲ့တိစေကဗုဒ္ဓအရှင်မြတ်တပါးကိုပထမပိုင်းကအရှင်မြတ်မန်းလည်းမသိနော်ဟိုပရိနိဗ္ဗာန်ပြုတ်သွားတဲ့တိစေကဗုဒ္ဓအရှင်မြတ်လို့ထင်ပြီးတော့မီးနဲ့ရှို့တာရှို့နေရင်းနဲ့တမဘက်ကနေပြီးတော့ငါခန္ဓာကိုယ်ငါရဲ့သင်္ကန်းနေမီးလောင်ရင်သိနိုင်ပါစေလို့ဟိုဟာအဋ္ဌဌံထားတာမဟုတ်လားနိရောဓတမဘက်တွေသင်ဘူးတယ်သင်ဘူးလားလည်းမသိပါဘူးအဲ့တော့အဋ္ဌဌံတဲ့အတိုင်းတမဘက်ကထလာတော့လှုပ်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 ဖြစ်မနေဘူးလားဖြစ်နေတော့ဟာဒုက္ခပဲခုနကပြန်လွန်တော်မူတယ်ထင်ပြီးတော့ तू ကမီးတကြိုတာအခုပြန်လွန်တာလည်းမဟုတ်ဘူးအသက်ရှိနေပါဘောလားဆိုပြီးတော့ငါတို့တော့အပြစ်ဒဏ်တော့တင့်တော်မှာပဲအဲ့တော့ငါတို့ပြစ်မှုမပေါ်အောင်ဆိုပြီးတော့စေတနာဆိုးနဲ့အာလုံးပေါင်းပြီးတော့ဝိုင်းပြီးတော့မီးရှို့မတက်လိုက်ဘူးလားတက်လိုက်တယ်တက်လိုက်တဲ့ပုံကွာဘယ်ပုံကိုကြီးလဲပိစိကဗုဒ္ဓယဟန္တာကြီးဟုတ်လားပိစိကဗုဒ္ဓအရှင်မြတ်ဖြစ်တဲ့အတွက်အဲ့ဒီအကုသိုလ်ကြောင့်အပေငရေမှာကြာခဲ့ရတယ်ကြာခဲ့ပြီးတော့ဘဝတိုင်းဘဝတိုင်းမှာအဲ့ဒီအကုသိုလ်ကြောင့်မီးရှို့တတ်တာမခံရအောင်လားအဲ့တော့တမ္မာဝရီမီဘရားနဲ့အပေါင်းပေါ်ရီမာဂန္ဒီရဲ့ဂုံးတိုက်မှုကြောင့်ဥဒေနာမင်းကသူတို့မီးရှို့မတက်ခိုင်းဘူးလားတက်လိုက်တယ်အဲ့ဒါကသူလွတ်လုခဲ့တဲ့အကုသိုလ်ကံကပဝတ္တိအနေနဲ့လိုက်နေတာမဟုတ်ဘူးလားတကယ်တော့ကုသိုလ်ဇနကကံရှိနေပြီလေကုသိုလ်ဇနကကံကြောင့်လူဘဝဘယိရဲ့မိဘရားဘဝခီနန်းစည်းစိမ်တွေရဲ့ခံစားခွင့်ရောမရှိဘူးလားနောက်ဆုံးမြတ်စွာဘုရားကိုကြည်ညိုတယ်ဟဲ့လားခုံးဆုပ်တရာကနေတစ်စိမြတ်စွာဘုရားတရားတွေကိုလည်းသူတို့နားတယ်သူတို့အကုန်လုံးဟုတ်လားခုံးဆုပ်တရာကျေးဇူးနဲ့တရားတွေနာခွင့်ရတယ်တကယ်တော့ကုသိုလ်ဇနကကံနေမှာကုသိုလ်တွေထပ်ပြုတ်ထားတာမဟုတ်ဘူးလားဒါပေမဲ့အတိတ်ကလုတ်ခဲ့ဘူးတဲ့အကုသိုလ်ကပဝတိဂျိုလိုက်ပေးနေတာမဟုတ်ဘူးလားဘာလုတ်มาလဲနှိပ်ဆက်နေတာမဟုတ်ဘူးလားနှိပ်ဆက်ယုံမဲ့ဆက်ခဲ့တာလားနောက်ဆုံးတက်ဖြတ်လိုက်တယ်တက်ဖြတ်လိုက်ပြီးတော့တက်ဖြတ်လိုက်ရင်ဥဒေနာမင်းနဲ့မာဂန္ဒီတို့ကြောင့်မီးရှို့သေးလိုက်ရင်တကယ်ဆိုရင်တို့ငရဲကြရမှာလေဟိုအကုသိုလ်ကဆိုရင်ဒါပေမဲ့ငရဲကြလားမကြဘဲနဲ့အခြားကုသိုလ်ဇနကကံကအကျိုးပေးလိုက်တော့အဲ့ဒီတမဝရီမိဖုရားတဲ့အကုန်လုံးမြမပြေရောက်သွားကြတယ်မေတ္တာဇံဝင်စားပြီးတော့သွားတာလေဟုတ်တယ်လားအဲ့တော့ဆိုလိုနေတာအဲ့ဒီဥပက္ခရကကြတော့မူလဇနကကံကိုဖြတ်လိုက်ပြီးတော့ဘာလုပ်လဲအခြားကုသိုလ်ဇနကကံကိုအကျိုးပေးခွင့်ပြုတဲ့ဒုတိယဖြစ်ရက်ထဲပါတယ်လို့သိရဟုတ်ပြီနော်တချို့ဥပက္ခရကကံတွေကဖြတ်လိုက်တယ်ဖြတ်ပြီးကိုတိုင်းမလုပ်လဲပဋိတန်တွေချိုးကိုဆက်ပေးတာလဲရှိသေးတယ်တဲ့အဲ့ဒါကကြတော့ဖြစ်ရဲ့အနေနဲ့ကြည့်ရင်သူကကုသိုလ်ပဲကုသိုလ်ဇနကကံရနေတာကိုအကုသိုလ်ကဝင်လိုက်ဖြတ်လိုက်တယ်ဖြတ်ပြီးကိုတိုင်းပဋိတန်တွေချိုးပေးတယ်ဆိုတော့ခုနပြောခဲ့တဲ့အရှင်ဒေဝတ္တကိုပြောရမှာပေါ့အရှင်ဒေဝတ္တဒီလူဘဝရမနေဘူးလားလူဘဝရနေတာဘာကံကြောင့်ကုသိုလ်ဇနကကံကြောင့်လူဘဝလည်းရတယ်တာဂီဝေမင်းသားလည်းဖြစ်တယ်ဖခင်ရဲ့ရောက်ပတော်လည်းဖြစ်တယ်နောက်ဆုံးဇံဘိညာဉ်ရတဲ့ယဟန်ရောမဟုတ်ဘူးလားဒါပေမဲ့မြတ်စွာဘုရားကိုဂိတ်စကုတ်တောင်မှာတောင်ကနေပြီးတော့အကြောင်းမောင်းဆင်းနေပြီးတန်ခါကိုတင်းခွဲတယ်ဟုတ်တယ်နော်ခုနကဇံဘိညာဉ်ကွဲတာမဟုတ်တော့ဘူးနော်သူကဆက်ပြီးတော့အကုသိုလ်တွေဆက်မလုပ်ဘူးလားတကယ်တော့ကုသိုလ်ဇနကကံကြောင့်ယဟန်ဘဝဇံပင်ရင်ရတဲ့ဘဝမှာအဇာတသက်မင်းသားကိုတိမ့်သွင်းတဲ့အချိန်အစဇံပင်ရင်လည်းပျောက်သွားပြီရိုးရိုးယဟန်ရိုးရိုးယဟန်ဆိုတော့ယဟန်နှုတ်နဲ့ပတ်သက်တဲ့တိလာတို့ဘာတို့တော့ကျန်နေသေးတာပေါ့ယဟန်ဘဝရောမရှိနေဘူးလားမသေးသေးဘူးနော်ဒါပေမဲ့တန်ခါကိုတင်းခွဲလားမတင်းခွဲဘူးလားတင်းခွဲလိုက်တဲ့တန်ခါဗေဒကံကိုကျွလွန်လိုက်တဲ့အချိန်ကစပြီးတော့သူသည်ဒီအကုသိုလ်ကသူ့ရထားတဲ့ဇနကကံဖြတ်တော့မယ်လေမြတ်စွာဘုရားကိုနောက်ဆုံးပူတယ်လောင်တယ်ဖြစ်ပြီးတော့နောက်ဆုံးဖရာကိုတတိယပြီးတော့ငါပြစ်မှုကိုဖရာကတောင်းပန်မယ်ဆိုပြီးတော့သွားလိုက်တဲ့အချိန်မှာမသွားခင်မှာလမ်းခရီးမှာရေချိုးတန့်စင်မယ်လို့သူ့ကိုဟာလာတလွန်ဝေါ်ထန့်စင်နဲ့သူ့ကိုခေါ်ဝါတာနော်သူ့ရဲ့တပည့်ကလည်းယဟန်ကလည်းနှစ်ပါးလောက်ပဲကြံတော့တယ်အကုန်လုံးကသူ့နားမှာမရှိတော့အဲ့ဒီအချိန်မှာ
地窝人婆家那边咯，年纪婆吃了一餐嘛呗，年纪啊，乖皮咯，啊，为这个也我们家务啦，哎厉害的，但俺别家阿姑都说，边上阿南的里呀，阿姑都干净阿爸嘛，阿别阿鸡肋送到干的，你说阿别阿我对身体样嘞，都没老开有啦，咯，伊都把大干我嘞都老开皮的。哦，你干那嘛？阿弟阿姐送啊，等我陪他个。他说：“哎，等我陪他，阿姑都干将，都也孤独，现在干干过。阿弟阿姑都啊，撇车来比的阿弟，弟阿姑都啊，撇用撇比的，车姑都啥没背着路。阿微信个也个，阿背不离单的就，啥背啦没背啦？阿大家都那么多年八多天路地下了呢，哪个来啦？”对吧？没睡眠，闹得苦，难打路嘞，难打路嘞啊！乌布勒王提里玛吉哦，都多人哦，都多人哦。乌布勒王提里玛伊说，乌布勒王说啦，他提的米喏，伊们真个阿大爷牛牛生生个嘞呢，好啦，加牛呢登录，没加牛说来着，乌布勒王说呢没，这个叫做奥马扎尼亚那边罗皮拉个喏。老多位高木的事来说，哎，我不弄车里嘛，伊我不弄，哎，咪在吵嘞，看嘛，怕个米罗，都也怕个米罗，得车个嘞，都得米啊，一样吵咯。我路啊来路近了，没有来白路米啊，谁都进来白路米啊，得车里来白路米啊咯。那时候，得米白苦你，我也没拉说咯，表表爸爸把了米新衣皮着，都啊得过一下嘛，一直在压的，好啦，哎个大伟干嘛？伊冇不啦，六位呀，哎个大伟干嘛子？先冒个人话，六位人，一家大位个，对吧？六位人，一家大位干嘛？哎咯，打的那包要不咯？现在嘛，伊来骗你别买，多嘞嘛，得把嘞，你等先嘞，第二阿头你嘞一切嘛，都老的难打，六零啊，一点目标拉不咯？你乌不隆天里嘛有，少个目标拉不标啦？就来这阿古都吃，难打六零收啦，古都真的敢干仗，骗你啦，冇啦，得提大呗。他为咩？人喊他没听麦子，没听面，没听麦子哦。多比罗烧家来的，听你麦有烧家来的。阿古多家，都也古多是那个跟我撇叉来用的嘛？搞都来吃钱，你牛逼罗没得要啦，你牛逼得比白家阿威是。他说的第五把卡的卡的白天把嘞，那么多，他讲五把卡的卡都没有洗的。大有没得的是的，大比呢？哎，恰是那个干过，哎，就比的是的，大比呢？秘密高端，不离单的就个是比的有不是不啦？都不跑多啦？怎么说？第一个 love 嘛，是那个呢？五百个的个啊，出嘛大有标啦，冇不啦？那么多呢？男性个啦，冇不啦？第一个就这这独立，好啦，来么的？没你的，标注账单，人家变钱喏，给多老比，他说也，什么都拿来管，多少也多的，干路也龙眼来，个个呢十来的，个是嘛八路稳来，八干啥个奶奶满路也老，伢一标比多的，给咯，什么都啊比的嘛，本身那边悠悠那边地面说，上坡个里肋骨特别差的，对的啦。哎呦，咋比嘛 ？brush 呢？为大家说，哎，所以上部肋骨嘛，是那个说包皮碎了，不地单地不卧地，尾巴疙瘩瘩，皮薄是木，接触皮骨阿骨是那个，骨头阿骨头是那个，干地不地单地不卧地，尾巴疙瘩瘩有个皮碎进路安上月的，好比喏，那么你头半的木接触皮。五百千百个，头半有没漏耶？五百千百个，阿里妈嘞，顾阿顾乖妈呗。五百比嘞个，内生年半牛卵食母皮子皮，五百比嘞个，内生也八六眼。边松食母阿点皮，五百加嘞个，五百食嘞个嘞多呢，五百加嘞个嘞多呢，哪里老比？阿拉比耶。这马路来北来着，那么呢？八嘎扎那瑞亚亚斯都搞十几家数，八嘎手比面上的撇来，不高兴的嘛？扎那手比面上的撇来，不瑞亚亚手哪里有嘞？面上的撇来，十都个讲一开嘛不？好比呢，给他说耶，八嘎扎那瑞亚亚斯都搞，
巴黎的这个龙里拿来也巴黎我好啦过去出来了巴嘎达纳巴黎亚亚萨多嘎古那嘎给萨萨多嘎阿库那么那个巴嘎达纳巴黎亚亚萨多嘎巴嘎苏达阿就巴阿就来路表演巴黎丹的就巴嘎苏阿就呗巴就来巴黎丹的就达纳苏达比的巴黎亚亚苏阿来阿这十多个数了雷牛他说言怎么如姐妹说言不理当的就背部来阿姐不能牛气的雷牛阿哭背妹阿姐个悠悠就没有不理当的就表的好比呢他说言不理当的就背的干啥背干的不理当的就背的干背干的背起屁起楼岸上月的到的宝宝来呀嘛阿姑巴嘎达那不呀呀收嘎收啦是那个干的把这逼着他逼着阿来阿姐我表着妈的宝宝我把钱买咖喱买宝宝好啦他把那路干的也阿就被我来姐好不那上面干的也阿就被我来姐的没好不他骗没干的也阿就被我来姐没好不打嘞骗谁金路岸上月没是那个干的阿就被我来姐阿里阿就个嘞把就嘞是把我的就没好不理当的不理当的就是说对比主力啊不完的塞诺嘛不好的啦第一不完嘛过老的干的阿娘你们洗头啦洗头的干的个不理当的就被没来姐是说干是啦孤独啊孤独是人他妈没说心杀的的白里啊你比如多被你啦干是啦孤独啊孤独是的那是说孤独干吧那是的阿姑都说生命嘛阿姑都阿妈个生命告诉的不理当的就有比没干的来这有几没数的个阿姑都跟生命爸爸爸妈不姑都跟那生的龙爸爸们别干嘛爸爸们哎这 idea 有多少钱老姑的啦姑都老啊他说老给姑都别不身上你对你啦其实这间龙岸上月的生命跟那设备表的一对老狗的啦，没把握把伊喂嘞。老鸡骨头把没，阿骨头把没啥子呀？哎那个，哥阿哥康心啊，你比如心啥呢？哎，你罗心啥得多伊？他妈没水罗，提得包里有关哪来的一堆？啥得多伊呗？他不包伊喏？给你拿我来啦！他说伊，阿哥啥？阿舅伯伯，阿奶奶呢？啥的？干篱笆啥？把阿舅嘞？不理当，不理当的舅哥。背着的皮鞋着的干什么把干嘞是那个干你的嘛老狗的啦没把握是吧老地骨头阿骨哎呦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 干嘛孤独个十八八嘛不？好比喏，比人如八孤独个，阿爸阿如八孤独个，帮来老几孤独十困。阿里天嘛，干嘛孤独受啥个？悠悠长那地啦，把我那里。如八孤独受啥？不听没声，独立阿声，得地阿声，是罗他声，别什么声。阿如八受嘞，阿嘎维尼阿给你话受咯。第如八孤呢，阿如八孤独表来。没黑狗孤独撇多的没黑狗孤独孤吧哎呦干嘛孤独十八个干嘛干干嘛孤独干路东路亚啦反正都那些没谁的哪里干嘛孤独干不没黑狗孤独孤吧嘛我谁的哪么行啦哎你妈把没干过没黑狗孤独干没黑狗孤独说啥干嘛孤独车啊谁念啦没念啦念啦嘛不老到念来说对比孤独的嘛老的孤独的嘛阿弟子的阿弟子的说你亚他的人啊他没说应对比主力亚不忘嘛真的别骂不过啊就背了没哎你老阿弟子的
阿基的骨头干几个格鲁干路都没了，格鲁干是阿基啦，后面喏，他讲骨头里的嘛，别嘛得个，徒弟啊，不话那嘛哩，不地当哩就说，得比提不话嘛，阿库就提不话嘛，怎么路嘛，别骨头里死不嘞，对子啊，怎么路骨头让我们老不啦，干嘛骨头死啦，如吧，阿如吧。他说：“这马路路的孤独的嘛，阿基的格鲁干谁啦？没事，这马路对比茱莉亚不话，别多阿们来路表演。干嘛孤独说？路旁呢那边桥头，第困了旁呢啊，这旁旁那多阿妈不？这旁旁那多阿妹，别旁路表路。第嘛这个路的，不听没上孤独，谁个人？真的，不听没上东旁路多里面。好啦，茱莉亚人。”第二层骨头膝盖已经的，第二层东方骨多嘛？第二层、第二层多嘛嘞？第二层东方骨多嘛？好难喽！十六层骨头膝盖已，第二层东方多嘛不？第三层骨头膝盖已，怎么都表达？怎么都第三层骨头膝盖已？如把第三层膝已，十六层可能不嘛？都在我的阿婆说的。那个呢也很难的，怎么说那个撇比了？他说怎么说多嘛？为何不呢？阿弟呢？但那苦为什么哩？怎么说苦培养好的什么呢？对你说，阿弟呢？但多多嘛啦？他说怎么说多钱？凭什么才能拿下给伊？为何不多里面？好啦，阿高骨头是给伊，为娘骨头是给伊，阿根是伊。你我是，他说怎么了嘛？每个孤独世界人，阿罗伽玛跟你的名字是变乱乱为罗，你跟我阿基多不话多嘛不？够怎么了啊？三阿弥世界人，别有多么嘞？如巴孤独阿巴罗世界人，把他们三人带来，这边突然间带来一路么多？阿里天啊，过牛的不多么多？你我孤独世界人，阿伽波么羡慕别多么嘞？阿弟罗真的。阿就背面的阿基的没黑狗干过格鲁干的东西，他说耶，孤独 level 的嘛，老几孤独的嘛，不一旦你就背的神能干干的嘛，阿基的孤独路表演干嘛表么啦？阿没表么嘞？没黑狗干过表么？他说耶，老几孤独的个阿基的的没黑狗阿孤独的表了没？阿孤独的的嘛？阿基的说了。阿古多里苏拉罗巴姆雷西梅多巴姆雷西梅摩巴姆雷西梅阿里铁马勒阿基拉乌表巴苏因多大阿里亚都得得得巴纳里巴达巴尼亚里西贝梅阿里多大阿里亚马比马马朱丁丁的阿南德里亚乌表雷瑞章杜里亚伯阿南德拉萨在多拉里特别朱莉亚不话说的，那得了，实在，你那周边嘛，皮带多少？真的，周边没阿古多，阿南德里亚，阿古多了都来了。阿古多皮带讲，阿南德里亚，阿古多干几的，本来巴西来收银，阿巴蒂的西来对，边上阿南德里亚，阿古多干几阿巴多大了皮爷呢？特别注意啊！不话，真是阿维斯，我也古多阿蛮，皮带讲，哎啦，可鲁干咩？他讲阿基的阿南德里亚干基阿巴阿古多勒嘛，阿巴有表白说 ，number two， 阿米古达姆，马杜嘎的嘎干，阿帕古达姆，比杜嘎的嘎干，少他妈巴勒，下铺一堆啦，下铺一堆这些，因为我的少个没改咩呢，悠悠天是唔做话啦。阿古地嘛，婆婆年年这样表你啦，喏。他说：“咱们那些事嘛，对的啦，没错。冰山南德里亚啥？冰山呢？阿南德里亚，阿南德里亚啥？阿强美，朱莉亚不哇哦，真的就比啦，哪来的喏？他讲冰山阿南德里亚干路嘛，那不的马杜嘎的嘎嘎嘎的嘎啥？乌巴嘎的嘎，马拉路，连你多了，他讲。”马杜嘎的嘎说巴勒，米古达的比杜嘎的嘎，阿拉汉达嘎的嘎，
Lohita sura tuili. Hola, hola. Hola. Tui yang katai sui. Lohita katai. Ni yang li. Hola, tui ya ba yang. Eh, da sui. Tui go. Oh, ba da sura. Pita bo. Yenswa paya jaro. Talu miyao. Yenswa paya jaro. Tui rao ma. Bin tui on lulu miyao. Tui chi. How did not that? Lohi dog ba daka. Vale. Yenswa paya go. ตวยเซ็งเตตวยเซ็งตีเซ็งเลยสอตวยจิอุตวาล่ะบ่อะเปียวมาถั่วปุ๋นเนาะดาน้าตะคู่ตังกะเปดกะตังกากูติงเอริกันจีงาบาเรกะตะบาบาสิเตบีดุริยะบวะเจ็งเลยอะวิสิแม้กูกุโตเรกะตะบาบาสิเตบีดุริยะบวะเจ็งเลยเปมะบี ถ้าจ้ะอาจีเดอะตั่วสนกกันนี่เด้มาอากุโตเด้ล่ะตะชาอากุโตจมารุสวยตู้เตตัตตาสิล่ะสิบ่เอ้ไม่สิบ่ยันตารู้ขอล่ะเว้ยมะแน่ผ่านวาวินเนาะมาตู้เตไม่ตัดผู้ตัดล่ะหิงบาริตัดชินนี่ตัดเด้นาวบิ่รอปะยวยสิทธิ์ดิตัดเด้ဟုတ်တယ်ล่ะဒါมะล้วยแม่ช่องตาเนาะสิตัดสิโลเด้สิสิโลเด้สิเดนาတော့မပပါဘူး မလွဲမရှောင်တာဟုတ်တယ်လားတူတက်တက်တက်အခုတို့ရှိလားလူတက်ဖူးလားအဖေမေမတက်ဘူးအဖေမေလည်းမတက်ဘူးယဟန်နာရောမြန်စွာဖေရောမရှိမှမရှိတာเนาะသွေးစင်းတရားလည်းလုံးလုံးမရတန်ခါတင်းခွဲတယ်ဆိုတော့တန်ခါဗေဒကံကျမတို့နဲ့မဆိုင်တန်ခါဗေဒကံဆိုတာတိန်တစ်ခုတည်းမှာတိန်တစ်ခုတည်းမှာเนาะယဟန်ပရိသတ်နှစ်စုကွဲသွားတာအတူတူဝိဇီဝင့်ငယ်ကံနေဒူဒူမပြုတ်တော့ဘဲနဲ့ တယောက်ယောက်ရဲ့ဟာလာဟိုစကားကြောင့်မငင်ညွတ်တော့ဒီသိန်းတစ်ခုထဲမှာပဲသူကဒီဘက်မှာကန်ဆောင်တယ်တစ်ဖက်ဒီဘက်ကလည်းတစ်ဖက်ကကန်ဆောင်တယ်နှစ်ခုစလုံးအထမြောက်သွားရင်အဲ့ဒီသုတ်ပေးလိုက်တဲ့ပုံကိုယ်ဒီတန်ခါဗေဒကံထိုက်သွားတဲ့အတွက်တန်ခါဗေဒကံဒီတိန်ထဲမှာယဟန်အချင်းချင်းကန်တူတူဆောင်တဲ့နှစ်အုပ်စုကွဲပြီးတော့ကန်ဆောင်ရင်ဖြစ်တာဖြစ်တဲ့အတွက်ကြောင့်ကျမတို့လူတွေ
လုပ်ပေးမယ်ဟာလာတန်ခါသင်ခွဲမယ်တန်ခါအားပေးအမြောက်ပြုရင်တော့တန်ခါဗေဒကံမထိုက်ပေမဲ့တန်ခါဗေဒကံလောက်နီးနီးကြီးတဲ့အပြစ်ကြီးတော့ထိုက်လိမ့်မယ်သဘောပေါက်ပါမယ်ဟုတ်ပြီနော်တခါလေကျမတို့လူတွေကလေကိုယ့်ရှေ့ရဆရာသွားမယ်ဆိုအနောက်ကနေအားပေးတာမရှိဘူးလားကိုယ့်ရှေ့ရဆရာကဂုဏလူမျိုးနော်သူဒီမောဟဖောင်းဖုံးသွား၍ဒါမှမဟုတ်ရင်ဒေါသအလျောက်နဲ့အဲ့ဒီလိုအပြစ်တွေကျူးလွန်ရေကိုကအားပေးသင့်လားကိုယ့်ဆရာဆိုမှားရင်မှန်မှန်လဲထောက်ပြရေရမှာတကာတကမတွေကလည်းဒါတွေသိဖို့လိုလားမလိုလားဒါကြောင့်ပြောချင်တာကတန်ခါဗေဒကံဆိုကျွန်တော်တို့ထိုက်လို့ဒါမဲ့အရှင်ဒီဝတ္တကတော့တန်ခါဗေဒကံလုတ်ခဲ့လားမလုတ်ခဲ့ဘူးလုတ်သွားသဘောပေါက်ရမယ်နော်ဒါကြောင့်တန်ခါဗေဒကံကျွန်တော်တို့နဲ့မရှိဘူးဒါဆိုကျွန်တော်တို့အမေရောတတ်ဖူးပြီလားတတ်အောင်ပါလားအခုတော့မပြောနိုင်ဘူးဒါပေမဲ့ကို့အမေကိုကိုကသိစေချင်တာမဟုတ်ပေမဲ့အကြောင်းကြောင်းကြောင့်သူများကိုလှုပ်လိုက်တယ်သူများကိုတနက်နဲ့ရန်သူလာလို့ဟလာတနက်နဲ့တော့၎င်းဓာတ်နဲ့တော့၎င်းလှုပ်လိုက်ပေမဲ့ချော်၍ကို့အမေကိုထိမိသွားလို့အမေသိရင်လဲထိုက်တယ်မတော်လို့ဆိုတာမရဘူးဟုတ်ပြီနော်တခါအမေကဒရိစံကိုကလူဟုတ်ပါလားအဖေကတရိစံကိုကလူအဲ့ဒီတရိစံအဖေနဲ့အမေကိုကိုကတတ်မိတယ်ဆိုရင်လေတဲ့ပိတုဂါရကမတုဂါရကကံမထိုက်တော့မထိုက်တရိစံဖြစ်တဲ့အတွက်မထိုက်ပေမဲ့အဲ့ဒီလောက်နီးနီးအပြစ်ကြီးတယ်ကြားဘူးတယ်မလားတရားပါဘူးမင်းသားတော့ပါတော့လေသူ့ဖေကရှင်သေးကြီးเนาะဒါကို तू တတ်လိုက်တဲ့အတွက်တရိစံဖြစ်တဲ့အတွက်ခုနလိုမျိုးပိတုဂါရကကံတော့မထိုက်ပေမဲ့အဲ့ဒီတော့နီနီအပြစ်ကြီးတဲ့အတွက်သူ့တရိษံကိုပြန်ပြီးတော့အဖေကိုပြန်ကတော့ရမလားမကတော့ရဘူးကတော့မယ်ဆိုတော့လူဖြစ်ရဲ့နဲ့ဘယင်ကြီးကเนาะဒီတရိษံကိုကတော့တယ်လို့အဖြစ်မပြောစေချင်တော့ဖယားတွေရဲ့အရှိမရှင်သေးရုပ်တည်ထားတာဒီတိတ်ပဲမသိတော့ကျမတို့ကလည်းရှောက်ပြီးတော့ထားလားမထားဘူးလားထားတယ်ဖယားရှိခိုးရင်းနဲ့ဘာပါရှိခိုးပြီးသားအဲ့တော့တချို့ကဒါကိုအလှထင်ပြီးတော့မနှုတ်သီးဟလဲထားလိုက်တာပဲတကူတော်အားမရအောင်နှစ်ခွဟုတ်တယ်လားလူရောဒါရောဟုတ်တယ်လားတချို့ကကြားမင်းရုပ်တို့ဘာတို့တွေရောမလေးရှိတကုတ်စိတ်ရောဆိုဗြမာသားပိုက်ရုပ်တောင်မရှိဘူးလား
ตาตาบีตาสุบันล่ะเพียงมาสรว่าเบลอลูกกะเลอยู่ตั้วป่ายมาเลยซินซาจิบ่าวเนาะเออท้าบ่าเนาะบ่เผอดอกว่าเออซุลุนี่ดาเนาะตริษันมีบะโกว่าลูโซยินแลไอ้หลูต่ายยินแลถ่ายล่ะกุณะหลูนีนี่อะเปจี้เดโกกะตริษันลูกะมีบะโกว่าตริษันผิดยอ อัตตุตุเวถ้าเจ้าตบอป่าวอ่ะมั้ยเนาะถ้าเจ้ามาตุกาตะกาปิตุกาถ้าเจ้าตะคาตะเลเจ้าတော့มีบ่ามันไม่ติดหรอกตะมิไล่เลยซอดีเนี่ยมาติดาไม่ติดาไม่สั่นตะมิยิตะอีเซโลเนี่ยเสดนาเนี่ยตะมิยิอะเปชิลาไม่ชิอูล่ะชิชิหมอกกะลันมีบ่าชิหมอกกะลันอะลานุสินกาลาตรงก็แม้มาลุเตะตัวเนี่ยกงไตมุเนี่ยอเมเนี่ยอเผโหตัดผู้ไม่조사แกอูล่ะตัดตะแค่ล่ะไม่ตัดแค่บู ตัดผู้ยีเวเจเนี่ยโคต้าอย่างส่องพี่แล้วย้ายเนี่ยไม่แค่อูล่ะตัดแท้อหมุที่တော့ไม่จู้หล่นไปมั้ยไอ้อาตุโตจะบวบบองเมียสว่าตุเมียย้ายเนี่ยหมุเนี่ยเตยอ่ะเนี่ยนอกซ้อมบวบอ่ะอธิปรินิพพานสันเนี่ยอธิเนาะดาริอ่ะจောက်ผู้กาวเนี่ยถ้าจ้ะนอกตะคูยะหันดาโหตัดเดลอยิตุบปาดาพี่ยินตังกะเบดาไอ้กันงาคู่มาตะชู่ปกกว่างาคู่ลงสิ ဟုတ်ပြီเนาะဒါလေးကိုအရှင်းပြငါးခုလောက်ရှိရင်းနဲ့ဘယ်ဟာအပြည့်ကြီးဆုံးတန်ငါးပေတာဒုတိယအပြည့်ကြီးတာလောဤတုတ်ပါတာတတိယရဟန္တာဟုတ်ပြီเนาะပြီးရင်ဇဒုတ်ထအဖေမဟုတ်ဘူးအမေအမေနဲ့အဖေနှစ်ယောက်နှစ်ယောက်စလုံးတီလာခြင်းလဲတူတယ်တမာရီခြင်းလဲတူတယ်ပညာခြင်းလဲတူတယ်ဘယ်သူကိုတတ်တာအပြည့်ပို့ကြီးလဲအမေတတ်တာပို့အပြည့်ကြီးတယ်သိထားမှာ ဟုတ်ပြီเนาะတကယ်လို့အမေကတီလာသမารီမရှိဘူးပေါ့အဖေကရှိတယ်ဆိုရင်เนาะအဖေတတ်တာအပြည့်ကြီးတယ်ဒါပေမဲ့ဒန်းတူဆိုရင်เนาะအမေတတ်တာတချို့ပုဂ္ဂိုလ်ကငါးခုလုံးရှိတယ်အဲ့ဒီငါးခုလုံးဆိုရင်ဘေယာကအရင်အကျိုးပေးလဲတန်ငါဘေဒကံကပရိဒန်တွေဂျိုးကိုပေးတယ်ကျန်တဲ့ဟလာကံတွေကပရိဒန်တွေဂျိုးမပေးတော့ဘူးငါးခုရှိလို့ငါးကမဟုတ်ဘူးတစ်ခုပဲ တခုပဲကြိုးပြီးပြီးကျန်တဲ့၄ခုဟာပိုးတီဂျိုးလိုက်ပေးလိမ့်မယ်သဘောပေါက်ပါမယ်ဟုတ်ပြီเนาะဒါကြောင့်အစာတသက်မင်းသားအခုဘာကန်ကျူးလွန်သွားပိတုကာတကကန်ကျူးလွန်သွားတော့ဘယ်ကိုကြသွားလဲအဝီစီငရေဒါပေမဲ့ကုသိုလ်ကလှုပ်လိုက်တော့အချံရံဩဒတနော်ရသွားပြီနားလည်ပြီเนาะကဲအဲ့ဒါလေးသဘောပေါက်ဒါကြောင့်ဂရုကံကိုဖတ်ကြည့်ရင်ဂရုကံဆိုတာတေကဒုတိယဘဝနာအကျိုးပေးမြင်ဒါလေးကိုလိုင်းကြားရမ
ံယောအာတအစိနကံယောကတ္တတာယောတိဘာအတွက်သွားမလဲဆိုရင်ပရိသတ်နေဂျိုးဘယ်ချိန်လဲသေပြီးဒုတိယဘဝဒုတိယဘဝဆိုတော့အခုကျမတို့ခုအချိန်မှာဒါပထမဘဝမဟုတ်လားကျမတို့သေပြီးဒုတိယဘဝမှာအကျိုးပေးဖို့ဆိုကျမတို့အတွက်ကုသိုလ်တဲမှာကောမဲကုတ်ရှိပြီလားအကုသိုလ်တွေကရောပင်စာနန္တရိယာမရှိတဲ့အတွက်ကျမတို့မှာလောလောဆယ်ဂရုကံမရှိဘူးရှိခဲ့ရင်ဂရုကံကအရင်ဆုံးအကျိုးပေးကဲပူဇော်မယ်တေကဒုတိယဘဝ၌ဆုံးသောဆိုတာကံမြောက်သွားတာကိုပြောတာကံမြောက်တယ်ဆိုတာတတ္တမဇောဆိုလို့ရတယ်နော်ဇောက9ကြိမ်သွားတာ哦ပဂတိယောယောခ9ကြိမ်မဟုတ်လားတတ္တမဇောတိဒုတိယဘဝမှာအကျိုးပေးလိမ့်မယ်သေချာမှတ်ထားလိမ့်မယ်ဒါကြောင့်မဟေကုတ်ကံရဲ့ပုံမှာကုလို့ရေးရမယ်ပိစာနန္တရိယကံပုံမှာဘာပါဦးမလဲအာကုတ္တေပြီးဒုတိယဘဝမှာအကျိုးပေးတယ်ဆိုတာပါတဲ့အတွေ့အကြုံဒီထဲမှာမက်ဇောစေတနာပါလားလုံးဝမပါစမှတ်ထားရမယ်ဒါအေဘိဒုတိယဘဝအတွက်သွားတဲ့အတွက်လောကုတ္တရာကုသိုလ်ဆိုသောမဲ့သောလုံးဝမပါလို့သိရမယ်ဂရုဆိုတာပါလေအာကြီးတာဒါကြောင့်ဂရုဆိုတာအကျိုးပေးမြဲတာကိုပြောချင်တာမဟုတ်ဘူးအာကြီးတာဟုတ်တယ်နော်အာကြီးတာပင်ကိုယ်သဘောကိုယ်တိုင်ကိုကကြီးလေးတဲ့ကံကြီးကိုဂရုကံလို့သုံးတယ်ဟုတ်ပြီနော်ဒါကြောင့်ဂရုကံရဲ့အောက်မှာရေးထားပင်ကိုယ်သဘောအာဖြင့်ကြည်လေတာကြည်လေတာကြီးတဲ့အတွက်မပေါ့ဘာဖြစ်လဲကြီးရင်လေးတယ်နော်ဟုတ်ရဲ့လားကြီးပေါ့ရှိလားကြီးလေဟုတ်ပြီနော်ကြီးလေတယ်ကန်းနားလည်ရမယ်ဒီဘက်ကိုကြည့်မယ်ကြီးလေတယ်ဆိုတာဘာကိုပြောတာလဲတပါတော့ကန်တို့ကမတားမြင့်နိုင်လောက်အောင်ကြီးလေတော့ကကြီးလေတဲ့ကန်ကိုဂရုကံ
ကုသိုလ်အရာ၌မဲခုဇံကံအကုသိုလ်အရာ၌ဒါဆိုရင်ဂရုကံဘယ်နှမျိုးအကုသိုလ်ဂရုကုသိုလ်ဂရုအကုသိုလ်ဂရုအရာပင်စာနန္ဒရိယကံကုသိုလ်ဂရုအရာမဟေကုအာတနကံတေကံဤမှပြုသောဟုတ်ပြီနော်ဒါတစ်ချက်ရှေးကပြုခဲ့ဘူး၍တေကံဤမှအမှတ်ရကအဟောင်းပေါ်လာသောကုသိုလ်အကုသိုလ်စေတနာဆိုအာတနကံကလည်းနှစ်မျိုးကုသိုလ်အာတနကံအကုသိုလ်အာတအဲ့ဒီမှာတေကံဤမှစာလေးလိုင်းတာတေကံဤမှပြုဘူးကျမတို့ဆိုရုံးမှာပြုဘူးလို့သုံးတယ်တေကံဤမှပြုဘူးရှိကပြုခဲ့ဘူး၍လိုင်းတာမဲ့သေကာနီးမှအမှတ်ရကအဟောင်းပေါ်တယ်အဲ့တော့အာတနကံကိုလည်းနှစ်ချက်မှနံပါတ်1သေကာနီးအချိန်မှကပ်ပြုရင်လဲအာတနကံသေကာနီးအချိန်မှတော့လုတ်ခွင့်မရဘူးရှိကလုတ်တာကိုပြန်မှတ်ရရင်လဲအာတနကံအာတနကံဘယ်နှမျိုးနှစ်မျိုးအဲ့တော့သေကာနီးမှပြုဘူးလို့ပြောတော့အဲ့ဒီသေကာနီးမှပြုလိုက်တဲ့ကုသိုလ်တော်၎င်းအကုသိုလ်တော်၎င်းသည်ဘယ်ဇောလဲမရဏတဏဇောမဟုတ်ဘူးဟုတ်ရဲ့လားတေကံဤဆိုတာဒီမရဏတဏဝီထိတဲ့မဝင်ခင်အရှိမဖြစ်ထားတာအဲ့တော့မှတ်ထားမနေ့ကသင်ပြီးပြီမရဏတဏဇောဒီပရိသန်နေချိုမပေးအခုဥစ္စာပရိသန်နေချိုပေးတာပြောမှာမဟုတ်ဘူးလားဒါဆိုရင်တေကံဤဆိုတာဘယ်လိုရေးမလဲမရဏတဏဝီထိမဝင်ခင်ရှေကဥစ္စာမရဏဝိကုသိုလ်အကုသိုလ်ဇော၅စီတိုင်းတိုင်းဖြစ်ပြီးပြီးသွားပြီလေလောက်ခွင့်ရှိသေးရဲ့လားမရှိဘူးအဲ့ဒါကရေလာကောင်းအောင်မြောင်းတွယ်တဲ့မရဏတဏဇောစာဥပဋ္ဌံကလေအခုဥစ္စာဇနေကလုပ်ငန်းဖြစ်စီတော့မှာလေနားလည်ပြီနော်ဒါဆိုရင်တေကံဤမှပြုဘူးလို့တွေးလို့အဲ့ဒီမှာပြုတဲ့ကုသိုလ်အကုသိုလ်စီမရဏတဏဇောမဟုတ်မရဏတဏဝီထိရဲ့အရှိလေးမှဖြစ်သွားတာကပ်ဖြစ်တာနားလည်လားတေကံဤချိန်ကြမ်းမဒီကနေ့မသိမရောက်သေးဘူးနည်းနည်းကြော်ကြော်လေးဟဲ့လားနည်းနည်းလိုနေတဲ့အချိန်မှာဟုတ်လားဒီမမေးစေလို့ကြားဘူးသားပဲအဲ့ဒီဦးစင်းကြီးကအော်တယ်လေဟာခွေးတွေဆွဲနေပြီဟာမောင်းကြပါအောင်ဟဲ့ပူလိုက်တာအော်လိုက်တော့ဆိုတော့သူ့ရဲ့သားကယဟန္တာကြီးမဟုတ်ဘူးလားယဟန္တာကြီးကတိလဲတိဟာငါဖခင်ကြီးတော့ငရဲနမိတ်တွေတော့ထင်းနေပါပေါ့ဂရိနမိတ်ထင်းနေပါပေါ့ဒါဆိုတော့ဘာလုပ်လဲဆိုချက်ချင်းပန်းနေခူးခိုင်းပြီးတော့ဟဲ့လားတလွန်နဲ့တကွပန်းဇေရီရင်မြင်ကိုခေါ်သွားပြီးတော့ရဲ့ဟလာဦးစင်းကြီးဖះကိုပန်းပူဇော်ထားတယ်အာယုံပြုဆိုတော့ကြိလိုက်တဲ့အချိန်မှာပန်းကိုပူဇော်တာလဲမြင်လိုက်စိတ်ကလေးကငါဖះပန်းပူဇော်တယ်ဆိုတော့အာယုံလေးနဲ့နေလိုက်တယ်မဟုတ်ဘူးလားတေသွားတော့နတ်ပြည်ကိုရောက်သွားတယ်ဆိုတာကတေခဏီးမှပြုဘူးဆိုတာမရဏတဏဇောမဟုတ်မရဏတဏတဲ့ကိုမရောက်ခင်ဖះပန်းကတ်တယ်ဆိုတော့ကုသိုလ်စိတ်ကလေးယူလိုက်တာမဟုတ်ဘူးလားယူပြီးတော့မှငြိမ်ကြသွားပြီးတော့မှဇော၅ချိန်ဆောပြီးတော့တေသွားတာမဟုတ်ဘူးလားဒါဆိုတေဂာနီးမှပြုဘူးဆိုတော့ means မရဏတဏဝိတိမဟုတ်သူ့ရဲ့အရှိတေဂာနီးမှရှေးကပြုခဲ့ဘူး၍တေဂာနီးမှအမှတ်ရကအဟောင်းပေါ်တယ်ဆိုတာလဲမရဏတဏဝိတိမဟုတ်ဘူးသဘောပေါက်啊နားတော့လေပြီနော်ကဲဒီခုလောက်လေးနည်းနည်းဆက်မယ်အာစိန်ကံနံပါတ်1နေရှိရက်ရှိဆွဲမြဲ၍ပြုသောကုသိုလ်အကုသိုလ်စေတနာဒါနံပါတ်1နံပါတ်2တဲ့ဂျိန်ပြုလေမပြတ်အောင်မေတော့ကုသိုလ်အကုသိုလ်စေတနာသည်အာစိန်ကနေရှိရရှိဆွဲမြဲ၍ပြုတဲ့ကုသိုလ်သည်လေကုသိုလ်အာစိန်ကနေရှိရရှိဆွဲမြဲပြီးအကုသိုလ်လုပ်ရင်လေအကုသိုလ်အာစိန်ကတဲ့ဂျိန်ပြုပြီးတော့အဲ့ဒီကုသိုလ်ကိုပြန်ပြန်အောင်မေနေရင်လေအာစိန်ကတဲ့ဂျိန်အကုသိုလ်ပြုပြီးဒါကိုခဏခဏတတိယရင်လေအာစိန်ကသဘောပေါက်အောင်ဒါဆိုကျမတို့အခုသင်တန်းတက်တယ်ဆိုတာနေရှိရဲရှိဆွဲမြဲ၍ပြုတဲ့ကုသိုလ်အာစိန်ကံနဲ့မပါဘူးလားနေစဉ်ဖရာပုံမှန်ရှိခိုးတယ်ဖရာတောက်တော်ရေကတ်တယ်နေစဉ်ငါးပါးသီလလုံအောင်ထိန်းတယ်ဒါသည်နေရှိရဲရှိဆွဲတယ်ကုသိုလ်အာစိန်ကံပေါ့တကြိမ်ဟလာအလူကြီးအကြီးအကျယ်ပြုဘူးတယ်သာသမီတွေကိုသာသနာဘောင်ကိုဝင်တင်ပေးဘူးတယ်အဲ့ဒီရှင်လောင်းပြုရှင်ပြုပွဲကြီးအကြီးအကျယ်လောက်တော့ပြန်ပြန်တတိယနေရင်လေကုသိုလ်အာစိန်ကံပေါ့အဘိဓမ္မာစာမေးပွဲကိုတက်မှတ်စင်စင်နဲ့ဖြေခဲ့တယ်အောင်မြင်တယ်ဒါလေးကိုပြန်ပြန်သတိရပြီငါတေးသေးချာချာငါကောက်ကောက်မုံမုံဖြေခဲ့တာပဲဆိုရင်လေအဲအဘိဓမ္မာသင်္ဏန်းကိုမှန်မှန်အကုသိုလ်အာစိန်ကံနဲ့တော့တက်ခဲ့ပါရဲ့အဲ့ဒီမှာအကုသိုလ်ကကျိုးဆွဲလိုက်တော့ဖြေလိုက်တဲ့အချိန်မှာမတမာမှုလေးလှုပ်လိုက်မိတယ်ဟုတ်တယ်လားလှုပ်လိုက်မိတာလေးကို
ဘယ်သူမှတော့မသိလိုက်ပါဘူးကိုကကိုပဲသိပဲငါလှုပ်ခဲ့ဘူးတယ်ဒီချိန်လေးလှုပ်တာလေးကိုပြန်ပြန်သတိရနေရင်အကုသိုလ်အာစိန်ကံသဘောပေါက်ရမယ်ဒါကြောင့်ကုသိုလ်ကိုအာစိန်ကံဖြစ်တာသိကောင်းတယ်အကုသိုလ်အာစိန်ကံဖြစ်တာတော့လုံးဝမကောင်းနေရှည်ရရှည်သူများအသက်တက်ပြီးတော့မှအသက်မွေးဝမ်းကြောင်းရင်အကုသိုလ်နေရှည်ရရှည်အရက်တောင်းနေရင်အကုသိုလ်ပါပဲအဲကကိုကနေရှည်ရရှည်ဆွဲပြီးတော့ကိုရီးယားဇလန်တွဲတွေကြီးနေရင်ဟုတ်တယ်လားနေရှည်ရရှည်ဆွဲပြီးတော့ဘိဓမာတွေကျင့်နေရင်ဘုရားများလဲဆိုတော့ကိုကချိန်တော့ကဲနောက်ဘက်မှာပဲစုံပါမယ်